ပထဝီဓာတ်ပါဠိလိုဗမာလိုပြောတော့ပါဠိလိုပထဝီဆိုတော့ဗမာလိုကနားလေနားလေတော့ဗမာလိုသိရပြန်ပြောအမာရာပထဝီပြောတာပထဝီသောတာပထဝီကျမ်းနာပထဝီလူညာနာပထဝီမော့နေတာညက်နေတာအိနေတာပထဝီအဲ့ဒီကလည်းပဲကုညာပါလေဆိုလေးညာရှိဆက်ပြန်တယ်လေဒါတို့ပြောရှင်ကိုသဘောတရားသွားမယ်လို့ဒါတို့ဆက်ပြန်တယ်လေသင်ပေးမယ်ဟောဒါဖြင့်မာရေပြောတယ်ချိုးတယ်ကျမ်းတယ်လူညာတယ်မော့နေတယ်ညက်နေတယ်အိနေတယ်ဆိုတဲ့စကားဗမာလူမျိုးရဲ့စကားပြည့်ရယ်တယ်သူ့နေရာနဲ့သူ့လုံးသွားစကားပြည့်ရယ်အမူအရာလေးကိုကြောက်ပါဒါရီအသိနဲ့စကံပြည့်ရည်တွေလို့ရအဖြစ်များစီကမူတာပတိတ္တတလုံးပတိတ္တဆိုတာဘာခေါ်လဲမာရာခေါ်တယ်ပြောတာခေါ်တယ်ဆိုတာခေါ်တယ်ကျန်နာခေါ်တယ်နူးညံ့နာခေါ်တယ်သိမ့်ဝေးတာခေါ်တယ်မှွန့်နေတာခေါ်တယ်ညက်နေတာခေါ်တယ်ဤနေတာခေါ်တယ်ဟုတ်ရောသိသေးလားမသိအောင်ဒါဘာပြောရလဲဆိုတော့အတိတ်ဟောပြောတာနော်မှန်ပါရဲ့ဗျာတို့ကြည့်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 စမ်းကြည့်ဒီလိုတို့တယ်ကြည့်ရဲ့တိုင်းနဲ့တွေ့တဲ့အခါမှာတွေ့တဲ့အခြေအနေကိုပြောရမလားမှန်ပါရဲ့ဗျာဒီအဲ့ဒီသဘောမှအဲ့ဒါဆက်တဲ့လည်းလည်းပြပြနေတာဒါသံဃာပရိယေတွေလေဒါပဲလို့ဒီမာယာပတိလို့ဆိုတော့ဝိတ္တိကိစ္စကိုတိုင်ကြည့်နေတော့ဒီဝိတ္တိကိစ္စကမာတယ်ဒီဝိတ္တိကိစ္စကပြော့တယ်ဒီကိစ္စကချောတယ်ဒီကိစ္စကကြမ်းတယ်ကိစ္စကိုတင်းနေတယ်နော်မှန်ပါရဲ့ဗျာကိစ္စကိုတင်းနေတတ်တယ်ဒါဒီမိကြီးကလေးကိုဖြက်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 ပြမိကြီးလေးကလည်းကြည့်နေတော့မိကြီးကလေးကမာတယ်မိကြီးကလေးကမာတယ်သူတို့ပြည့်ပြူလားပြည့်နေရတယ်မိကြီးကလေးကမာတယ်မာတယ်မိကြီးပဲဆိုတော့ပစ္စည်းကိုတင်းပြူလားပြည့်နေရတယ်ဟေးအဲ့ဒီပစ္စည်းကိုတင်းနေပရမတ်ပေါက်ပါလားမပေါက်နိုင်ပါဘူးကျင်းရလွတ်ပါမလားမလွတ်ပါဘူးကွာပရမတ်ဆိုတာကဒီလိုဝိတ္တိပစ္စည်းတစ်ခုအနေမရှိသေးဘူးကနော်မှန်ပါတယ်ကွာဝိတ္တိပစ္စည်းတစ်ခုအနေအပြအတော်လောအခဲအမောမောအရေးဖတ်ဘာမှစမ်းနဲ့ကြာဘူးလို့ရကောင်းတဲ့တရားမျိုးပရမတ်ဆိုတာသဘောတရားသက်သက်အဲ့ဒီသဘောတရားသက်သက်ကလေးကိုအနဲ့အတိတ်ပဲရတာအပြည့်ပြတ်ပြတ်သားသားမြင်စီခြင်းလို့ဒီပတိကြခေါ်ပုံပရိယေတွေစုံစုံလင်းလင်းနဲ့ထပ်ကြတယ်လဲပြရတာ၎င်းတော့ဒီလိုဝိသုပ္ပစ္စည်းပေါ်မှာမာရဘောလေးကျင်းနေမှာဆိုလို့မာရနဲ့ပစ္စည်းနဲ့တတွဲနဲ့ဒီမှာဆိုလို့မာရနဲ့ပစ္စည်းနဲ့ခွဲမရဘဲနဲ့မိမိတို့ဆွေးလာတဲ့အယူဝါဒတိုင်းအယူမှားနေပါဆိုလို့ကြက်နှောင်းဆန်းနှောင်းဆိုပြီးတော့အထက်ချက်ပြနေတာလို့ဒီတော့ဒီဝိတ္တိပစ္စည်းကိုမတင်မဲနဲ့မာရောလေးတန်တစ်ခါခွက်လာဒါကြောင့်မနေ့ကတစ်ခါတက်ပြီးပြသွားတယ်မိစ္ဆာတစ်ခါမာတဲ့သဘောတရားကြီးကတစ်ခါလို့နော်မှန်ပါရဲ့ကြာဟုတ်တယ်မှန်ပါရဲ့ကြာဒီကတည်းကမာရဲသဘောတရားလေးတရားလို့အတ္တမရိလက်ကောင်းတာတမာရိယာမတမာရိကြီးငယ်မရစိတ်ကအတော်ကြီးဝင်စားပြီးမှဒီတရားကနားလေလာမှာမလွယ်မသိလို့ဒီဟာလေးပဲဆက်ပြန်ကြလဲပြင်ပေးအဲ့ဒါဝိရလည်းစိုက်ဝိရစိုက်လို့ပေါ့တမာရိမှတ်သားနေလို့ဒီတရားပေါက်ဖို့ခဲအတရားပြီးရင်လည်းပြီးသွားတော့ဟောခုလောက်ပြသွားရင်တို့လူစုတော့ပြင်ပရမတ်နဲ့ပြင်းပြကွဲလာပြီပရမတ်အစ်စ်လည်းမြင်တော့ပြီလို့တော်တော့ပြီဆိုဒီကသိပြီးတော့ရှေ့တခန်းကူးသွားတော့အဲ့ဒါဒီကသင်လို့မပါပဲနဲ့မပြတ်သားပဲနဲ့ပြင်းပြနဲ့ပရမတ်မကွဲပဲနဲ့တတွဲလေးဖြစ်နေရင်နောက်ပိုင်းလည်းဒီလိုပဲသွေးလုံးချက်ပတ်နဲ့ပြောရတယ်သွေးလုံးချက်ပတ်နဲ့ပြောရတာဒီပြတ်ပြတ်သားတာဒီပြတ်မပြတ်သားရံမပြတ်သားတော့ပြင်းပြနဲ့ကမလွတ်ပြန်တော့မိစ္ဆာအယူကတန်းတန်းကြီးဖြစ်နေတော့ဒီပုဂ္ဂိုလ်တမက်တကူရဖို့အတော့မှခေးဟုတ်လားမမရဲ့ဆရာဒါကြောင့်အဲ့လိုလိုဖြစ်မှဆိုလို့ဒီဟာစိတ်ရင်ကြောက်ကြတဲ့အနေအချင်းဖြတ်ပြန်ကြတယ်လေပြည့်ရလေးကြီးကြောင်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 ပြင်းပြင်းပေးနေတာလို့ဖြတ်ကြတယ်လေကြာတော့ငါရှမ်းတနေ့လာလဲဒါပဲတနေ့လာဒီလိုဒီလိုဒီလိုမှတ်ချင်လဲမှတ်နေဒါပြည့်ပြည့်ကြောင်ကြောင်ပြတော့တဲ့သဘောလေးကြီးလဲနားလဲစမ်းပါဒါမင်းနဲ့အပြသွားတာကမိစ္ဆာတရားမာသဘောလေးကတရားကြီးရတာတရားမာရဘောလေးရတရားကြီးကြောင်းကတရားမာရဘောလေးရတရားကြီးကြရတရားမာရဘောလေးရတရားကြီးခွင်းကတရားမာရဘောလေးရတရားဟုတ်လားမှန်ပါရဲ့ဆရာဒီကြည့်ဘောအစကြည့်တဲ့မာရာပဲကျတော့ဟုတ်လားမှန်ပါရဲ့ဆရာ
နောက်မိကြီးကြောက်တာလေကြီးပြန်ဘဝရောက်ကြတော့စားကြည့်လေမာလာရဲ့မာလာပါဗျာနောက်ကြီးပြန်ဘဝကြောက်သွားပြီးတော့ကြီးကောင်းလေးဘဝရောက်တော့လေမာလာရဲ့မာလာပါဗျာနောက်ကြီးကောင်းလေးကြောက်သွားပြီးတော့ကြီးကလေးဘဝရောက်ကြတော့မာလာရဲ့မာလာပါဗျာကြီးကလေးကြောက်သွားပြီးတော့ကြီးဝင်လေးဘဝရောက်ကြတော့လေမာလာရဲ့မာလာပါဗျာဟုတ်မာလာပြရဲ့မပြောင်းပါဘူးဗျာကြောက်ရဲ့မပြတ်ပါဘူးဗျာပြည့်သွားမပြတ်ပါဘူးဗျာဟုတ်မာလာဆင်ရှားရှိကြီးတော့ကြည့်ရဲ့ဒါဟုတ်တော့ကမိကြီးကလေးကြီးကွင်းပြောင်းတော့ကြောက်ကြောက်သွားဘူးလားကြောက်ကြောက်သွားပါလားပြက်ပြက်မသွားဘူးလားပြက်ပြက်သွားပါလားကြောက်ကြောက်မသွားဘူးလားကြောက်ကြောက်သွားပါလားဟုတ်လို့ကြောက်ကြောက်သွားမရှိတဲ့တရားမလားဟေးအဲ့ဒါမရှိတဲ့ကြီးရတရားလို့နော်နားမလဲဆရာဒီကမာဘောကမိကြီးဘောတွေကမာတယ်မာတယ်မာတယ်နဲ့မာဘောကကြီးကွင်းရောက်မာတော့ကြည့်ကြည့်ဘယ်လိုမလားနားမလဲဆရာတို့ကြတော့ကြောက်ကြလားမပြတ်ပါဘူးဆရာပြက်ကြလားမပြတ်ပါဘူးဆရာကြောက်သွားသေးလားမကြောက်ပါဘူးဆရာဘာကြီးလိုပါလဲတကယ်ရှိတဲ့တရားမလားဟေးတကယ်ရှိတဲ့တရားနော်နားမလဲဆရာအဲ့ဒါပြည့်ညတ်တဲ့ပရမတ်ဆိုဒီလိုချမ်းသာနေရပြညာနဲ့ပရမတ်ဆိုတာဒီလိုပဲချမ်းသာနေရတယ်ပြညာဆိုတာငโกရရှိတဲ့တရားမဟုတ်လုံးလုံးမရှိဒါမှမရှိအပ္ပန္နထွက်တာရှိတယ်တဲ့ဟုတ်လားမှန်ပါရဲ့ဆရာအပ္ပန္နကတော့ထွက်ပါတယ်အပ္ပန္နထွက်တော့ရှိပါတယ်မိကြီးအပ္ပန္နထွက်အဲ့ဒီအပ္ပန္နထွက်နောက်ကမှမိကြီးတကယ်ရှားကြီးလို့ရှိမရှိပါဘူးဆရာဒါကြကထွက်တဲ့အပ္ပန္နထွက်ကကြီးရလို့ထွက်တယ်ကြီးရရဲ့အပ္ပန္နထွက်နောက်ကမှကြီးရရှားတော့ရှိရမရှိပါဘူးဆရာရှိရင်ဘယ်တော့မှပြတ်မသွားဘူးနော်မှန်ပါရဲ့ဆရာဘယ်တော့မှပြတ်မသွားဘူးအခုတော့မရှိတော့ကြောက်ကြောက်သွားတော်ကြမိကြီးလိုပြောပြန်တော်ကြမဟုတ်ပြန်ကြီးကဖြစ်ပြန်ပေါ့တော်ကြကြီးရလို့ပြောပြန်မဟုတ်ပြန်ကြီးကြောင့်ဖြစ်ပြန်ပေါ့တော်ကြကြီးကြောင့်လို့ပြောပြန်မဟုတ်ပြန်ဘူးလေကြီးကဖြစ်ပြန်ပေါ့တော်ကြကြီးကဆိုရမဟုတ်ပြန်ဘူးလေဘာဖြစ်ကြီးဝင်လေးဖြစ်ပြန်ပေါ့နော်မှန်ပါရဲ့ဆရာတော်ကြလည်းကြီးပုံလေးဖြစ်တော်ကြပြားဖြစ်တော်ကြမြေကြီးဖြစ်မြေကြီးကနေပြီးတော့အိုးဖြစ်အင်းဖြစ်အုတ်ဖြစ်ကြည့်ရအောင်လားကြည့်ရအောင်ဆိုတော့ဒီအိုးဒီကင်းဒီအုတ်တရားကြေးဘွားပြည့်စီကပြိဿနာသဘောပြည့်စီကုန်ကြီးတစ်ခါပြန်ဖြစ်ဒီဘုရားကြည့်ရအောင်ဆိုအဲ့ဒီမြေကြီးတွေကနေပြီးတော့ဓာတုပိတာဆရာနဲ့ပြောတော့တက်ခွဲဆံနဲ့တက်ကြီးပြန်ဖြစ်ဒီဘုရားကြည့်ရအောင်ဆိုအဲ့ဒီသဘောတရားကဘယ်ဘွားမျိုးပဲရောက်ရောက်သူဖြစ်ရဘွားမျိုးမှာလိုက်ပြီးတော့တို့ကြီးကြီးကြီးစားပြီးတော့မာမှုမာမှုမာမှုမာရဲမာရဲမာရဲဆိုတာဒီမာသဘောမာမှုမာအမှုရာလေးတော့ဘယ်တော့ခါပြောက်ပါဘယ်တော့ခါမပြောက်ပါဘယ်တော့မှပြောင်းမယ်နော်မှန်ပါရဲ့ဆရာအဲခုနကတော့လောကသမှုရိအနေအချင်းအမျိုးမျိုးပြည့်ညတ်ထားတဲ့ဗဇက်ကထွက်တဲ့အပန်တွက်တရားကြောင်းပါပြီတခုပြီးတခုတခုပြီးတခုတခုပြီးတခုဟုတ်လားမှန်ပါရဲ့ဆရာအဲဒါမရှိတော့ပြည့်ညတ်တရားလို့မှတ်တာဟောပြည့်ညတ်ဆိုတာလုံးလုံးမရှိတဲ့တရားကြီးပဲဒါပေမဲ့သူ့ဗဇက်လူဗဇက်နတ်ဗဇက်ဇမဗဇက်ဆိုလိုပဲတတ်တော်ရိဗဇက်ပြတော့မကမနာထွက်နေအပန်လေးမထွက်လည်းမရှိဘူးတဲ့ထွက်ရပြီနဲ့တဲ့ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါကြီးထွက်မှလဲလောကအကျိုးကပြင်းရောက်မယ်တဲ့ဒီလိုမှအပန်ထွက်ဒီအမှန်အလားနဲ့မထွက်ပဲနေရင်လောကအကျိုးကလည်းမပြင်းနိုင်ဘူးတဲ့ဒါကြောင့်ဒီအပန်ထွက်ဒီလဲအပန်ထွက်အလျောက်မရှိတော့တရားလဲမရှိတဲ့အလျောက်လောကသမှုတိပစ္စာအနေအားဖြင့်မှန်တယ်လို့ယူရမယ်နော်မှန်ပါရဲ့ဆရာသူကတမျိုးမှန်ဘူးပေါ့နော်မှန်ပါရဲ့ဆရာတကယ်တော့မရှိဘူးတဲ့မရှိရတဲ့မရှိတဲ့အတိုင်းကအမှန်ယူရဒါသမုဒိကိစ္စခေါ်နော်မှန်ပါရဲ့ဗျာအရေးရဲ့ပရမဏေကြီးအဖေဆိုတာရှိတာမရှိအောင်ဗျာအမေဆိုတာရှိတာမရှိအောင်ဗျာဒီကိုမန္တမရှိတာမရှိအောင်ဗျာပရမဏေကြီးဘာရှိရုပ်တရားနံတရားခန္ဓာငါးပါးရှိသူမဟုတ်လားမှန်ပါရဲ့ဗျာပရမဏေကြီးလို့မရှိတဲ့ဇာဟအဖေမဟုတ်ဘူးလို့ပြတ်မှကြည်လားအပေလားလောက်လားလမ်းပါပါဗျာဝီရှိကြကြောက်လားကြောက်ပါပါဗျာဩဒါဖြင့်လည်းပရမဏေကြီးတော့အဖေလည်းမရှိတဲ့နဲ့ငါအဖေမမရှိသေးပဲပရမတ်နဲ့ပြည့်စုံတဲ့ခန္ဓာလေးရှိတာပဲဆိုတော့ငါအဖေပြင်မလိုက်ပါနဲ့လက်ဆက်တတော့အဝီရှိကိုတုတ်တုတ်ကြည့်ကြရောနော်မှန်ပါလားဆရာမရှိဘူးလေဆိုတော့ဘယ်နဲ့ကြောင့်ကြပါလဲအဲ့ဒါသမှုရိပစ္စာတဲ့လောကကတကယ်နဲ့သမှုတ်တာဟုတ်လားမှန်ပါလားဆရာအေးလောကတကယ်နဲ့သမှုတ်တာတဲ့သမှုရိပစ္စာလည်းမဖြစ်စည်းပါနဲ့မကိုးပေါက်ပါနဲ့သမှုရိပစ္စာသမှုရိပစ္စာအတိုင်းရှိပါဟာလောကကသမှုတ်တာလေလောကတလောကလုံးကသမုတ်ထားတဲ့လူလောကနတ်လောကဇမလောကဟောတာကလူရဲ့ဒါကယောက်ျားရဲ့ဒါကမိန်းမရဲ့သမုတ်ထားလို့ရှိရင်သမုတ်ထားတဲ့အတိုင်းလည်းပဲပြညာကြာညာစောက်စောက်ကြာတဲ့ဒါလို့မဟုတ်လားမှန်ပါရဲ့ဆရာအမှန်ကတော့ရှိကြလားဆိုတော့ပရမတ်နဲ့ကြည့်ရင်မရှိပါဘူးတဲ့ပြညာတရားတွေပဲနော်မှန်ပါရဲ့ဆရာဒါပြည့်ပရမတ်နဲ့ကြည့်ရင်တော့မရှိတာသမှုရိအနေနဲ့ကြည့်ကြတော့ရှိတယ်လို့ခေါ်ရမယ်ဟုတ်လားမှန်ပါရဲ့ဆရာဒီတရားသမှုရိကိစ္စလို့ဒီလိုခေါ်ပါတယ်အခုတော့ပတိတကြီးပြရတော့ဒေဂာကြီးနှံ့ွယ်မိစ်ကျဲလို့ကြာကြည့်တော့မိစ်ကလုံးဝမရှိတွေ့တော့ပတိတကြီးတွေ့ဘူးလားတွေ့ပါရဲ့ဗျာပတိတကြီးတွေ့
အာပတိဒကြီးတွေ့တာလေတသပရမသမာသဘောဆိုတဲ့အမူအရာလားတွေ့ပတိဒပဲသင်္ချာရှိတာလေမိကျင့်မဟုတ်ပါဘူးစွန့်ညင်းနေမယ်ဆိုလို့ရှိရင်မိကျင့်လို့မယူပါဘူးလို့ဒီလိုစွန့်ညင်းနေမယ်ဆိုလို့ရှိရင်လောကအကျိုးကြီးရောက်ပါမလားမကြီးရအောင်ကိုယ်နဲ့ကိုယ်ခန့်ကြည့်မိကျင့်မှမရှိတဲ့ငါမိကျင့်လို့မခေါ်မလုံးပါဘူးဆိုပြီးတော့လုံးလုံးကြီးနေလို့ရှိရင်မိကျင့်ဝယ်ရင်တော့ဘယ်နဲ့ပြောရတာဘယ်နဲ့မှပြောမှာတော့ဟဲဟဲဟိုတင်းဟိုတင်းလို့ပြောတာပေါ့ကွာသိဘူးလားမဖြစ်ပါဘူးမဖြစ်ဘူးလားမဖြစ်ပါဘူးအေးရောင်းနေနေရဖြစ်မှာပါနော်မှန်ပါတယ်ဗျာအင်းရောက်ကြပြီမိကြီးရတယ်အင်းရောက်ကြပြီကဲမင်းခိုင်အောင်မတာမိကြီးမင်းသားကြီးခိုင်ရတော့ဘယ်နဲ့ခိုင်မှာမိကြီးပြေးကြမှာလားဟောရမတလုံးမတလုံးမကဲလည်းဘယ်မှာခိုင်ကြီးခိုင်ကြီးလားခိုင်ကြီးခိုင်ရမင်းအကျေးကြီးကပြည့်ရပါအောင်လားမပြည့်ရနိုင်ဘူးဗျာအေးအကျေးကြီးကမပြည့်ရောက်တဲ့ပြည်ရန်ကရန်ဘိုးရအမြဲတည်းဘူးကွာနော်မှန်ပါတယ်ဗျာအဲ့ဒါကြောင့်ပညာဆိုတာလည်းပညာအနေအချင်းလည်းဒီမှန်တယ်လို့ယူဆထားတာတဲ့မရှိတာဒီကဆိုတော့သူကဒီနေ့ဒီနေ့အင်္ဂါဘုရားကြီးတော့ကြကာလပညာတည်တယ်အရှင်တော်တောင်းရောက်ဆောက်ပီလာဆိုဟာဒါဒီတာပညာတည်တယ်ရှိတဲ့တရားတွေမှာပုံပဲမရှိတဲ့တရားတွေဆိုပြီးတော့မင်းမသိမဲ့နေစားမှာမင်းကိစ္စတစ်ခုလုပ်ကြည့်ရင်ရှင်းလို့ရပါမရနိုင်ဘူးမရပါနဲ့လို့လူညာပြီတာတော့မသိနိုင်ဘူးမင်းဒီလိုလို့ရဲဘယ်နည်းနေလို့ရှင်းလို့ဖြစ်ပါအောင်မသိနိုင်ဘူးဘယ်လိုပြမဲ့ဒီဖြစ်ပါအောင်လားမဖြစ်နိုင်ဘူးအဲလောကအကျိုးပြည့်ရလားပြည့်အောင်ကြာအဲ့ဒါမျိုးတွေကအများကြီးရှိဒါကြောင့်လောကသမှုတည်အနေအားဖြင့်အများကမမှုတ်ကြတာသမှုတည်တဲ့လိုက်လာပြီးတော့ကြင့်ကြံပါတဲ့ဒါလို့မဟုတ်လားမှန်ပါရဲ့ကြာဒီကွယ်လူရဲလို့မရှိဘူးသူရဲလို့မရှိငါမရှိယောက်ျားမရှိမိန်းမရှိပုဂ္ဂိုလ်မရှိသရောင်းမရှိပရမတ်နဲ့ကြီးဘာမရှိယုံနာခန္ဓာရှိဒါလို့မဟုတ်လားမှန်ပါရဲ့ကြာဟာသူရဲငါရဲပုဂ္ဂိုလ်ရဲသရောင်းရဲအသက်လေးကြိုင်မှရှိရှိသေးတယ်ကျင်းကျင်းပစ္စည်းတန်းကမကွဲအုပ်လိုက်ပါဘူးဆိုတော့အုပ်သွားအုပ်ရင်လည်းပါပြစ်လိုက်ခံရဲခါတယ်လားအမမသိအောင်ခိုးတာအုပ်မင်းမသိအောင်ခိုးတယ်ကြာရိုက်ခံတယ်လို့ခိုးတာပါပြစ်ဒါကတည်းပေါ်ရငါမကြည့်တတ်ဘူးဒီဘာဒီကဒုက္ခမှာကြီးစားပြင်းအောင်စားခိုးရင်ဒါကတိုက်မယ်သူတော်မကြီးရတာအေးဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါဘောရကြတယ်မကြီးဒါလည်းမဟုတ်ကြဟုတ်ပြီဟုတ်ပြီဒီရမေရိယကံဟုတ်တယ်ပြီးကြတာမှန်တယ်ဒီရပစ္စည်းအောက်လာပြီးတော့လက်ထက်တော်တော်လေးအပွားရိုက်လာတော့လက်ထက်ပွားလာတာဘုံစံတန့်ဆောင်တာဟုတ်နော်ငါပြည့်ပြည့်ရမှာဒီတော့သဖက်မိတယ်မဖြစ်ဘူးရပစ္စည်းချက်ပြောတာအတင်းကံကံထိုက်တယ်ပုံလားမှန်ပါရဲ့ဆရာအတင်းကံကံထိုက်တယ်ဒီညဥစ္စာခိုးလို့ရှိရင်အပြေမလာဘူးလားမှန်ပါပါဆရာဟောအဲ့ဒါကျေလည်းမရှိသေးနဲ့ဘယ်နဲ့လဲငါသူတော်ယောက်ျားမိန်းမလည်းမရှိသေးနဲ့သူပစ္စည်းငါပစ္စည်းလည်းမရှိသေးနဲ့သူပစ္စည်းသွားပြီးတော့ငါမခေါ်တော့အုပ်ပါတယ်သူကခိုးပါဘယ်နဲ့ဒီအပင်လေးကလာပါလိမ့်အဲ့ဒီကပြုနော်မှန်ပါရဲ့ကပုတ်ခူးတဲ့မမှောက်ထားတာတဲ့ဒါလူဒါယောက်ျားဒါမိန်းမဒါပုဂ္ဂိုလ်ဒါငါဒါသူအဲ့ဒီလောကကြီးကမမှောက်ထားတာမမှောက်ထားတဲ့အတိုင်းကြောင်ကျင်ရမယ်ပြည့်ရမယ်လိုက်နာရမယ်တဲ့ကဥပ္ပေစီကံချိုးဖဲ့တယ်ကွာနော်မှန်ပါရဲ့ဆရာလောကကြီးရဲ့ဥပ္ပေစီကံကိုချိုးဖဲ့ဆက်စီးမှုခေါ်အပေကြပါပဲဟုတ်လားမှန်ပါရဲ့ဆရာဟေးဒါဒီသမုဒိသစ္စာနဲ့သမုဒိသစ္စာတည်းမှတ်တာပရမတ္တသစ္စာဆိုတော့ဘုဒ္ဓသတ္တမဖော်ပြမှန်ကန်သိကြတဲ့သဘာဝကိုမြင်တာသိတာပရမတ္တသစ္စာဟုတ်လားမှန်ပါရဲ့ဆရာဒါကိုမိကြည့်မရှိဘူးအာလူလူပြောတာပရမတ္တသစ္စာပေါ်စီခုပြောတယ်မဟုတ်လားမှန်ပါရဲ့ဆရာဒါမှပရမတ္တကဘာလို့ပေါ်လာမလဲနှုတ်ဝင်မပေါ်နိုင်ဘူးမိစ္ဆေကိုစောက်ပြီးဖြဲ့ပြီးမရှိကြောင်းကိုကောင်းကောင်းသိအောင်ပြဘယ်လိုကြမိစ္ဆေဖြဲ့ပြတာဘောဖြောက်ကြတာဘောစောက်ပြဖြဲ့ကြတာဟာပြောက်သွားပြဲ့သွားဘုံလက်ဆက်ကတော့ပြောက်သွားပြဲ့သွားဆိုရဲမရှိတာပဲငါကတော့မရှိရင်ရှိရဲရှိတဲ့တရားမှမဟုတ်ဘူးဆိုတော့ဒီကပြောက်မှာဘောပြဲ့မှာဘောတကယ်ရှိတဲ့ပရမတ္တကဘာဝဆိုရဲမာသဘောကြတော့ဖောင်းလို့လည်းမရထုလို့လည်းမရလိုက်လို့လည်းမရလုံတဲ့အထက်ထိုးလို့လည်းမရရရအောင်မာရဲ့မာရဲ့နော်မှန်ပါရဲ့ဆရာမာသဘောကြီးရဲ့ရှိရရှိရတယ်အေးအဲ့ဒီပရမတ္တပစ္စယလည်းဟောသူကတော့ဘုဒ္ဓဆက်ဆက်ဘုဒ္ဓဆက်ဆက်မဖောက်ပြမှန်မှန်ကန်ကန်သိကြကြတကယ်ရှိတဲ့တရားကြီးသူမှတကယ်ရှိနော်မှန်ပါရဲ့ဆရာအဲ့ဒါကြောင့်အရိယာများကြတော့နောက်ပြည့်စုံနေကြည့်ကြရအောင်သမုဒိသစ္စာလည်းသမုဒိသစ္စာအတိုင်းမြင်တယ်ပရမတ္တသစ္စာလည်းပရမတ္တသစ္စာအတိုင်းမြင်တယ်နော်မှန်ပါရဲ့ဗျာသမုဒိသစ္စာလည်းသမုဒိသစ္စာအလျောက်ပောက်ပြောက်သွားရဲ့ပရမတ္တသစ္စာလည်းပရမတ္တသစ္စာအလျောက်
နှလုံးကျင်းသွားတယ်ဆင်းရဲသွားတယ်ပွားများသွားတယ်ဒီဘဝမှာပေါ့နော်မှန်ပါရဲ့ဗျာဒီဒါအရိယတ္တိခေါ်ရဲဒါကြောင့်ဒီပြည့်ညံ့တဲ့ပရမဒီဒီခါကြပြက်ပြက်တာသာကြီးဆန္ဒလာအောင်ဆိုပြီးတော့သင်ကြပြတာနေချင်းဖြစ်ပါတယ်ဒါပတိတ္တလုံးဆိုရှင်လဲအမတန်တန်ဖိုးရှိတယ်ဆိုတဲ့အတိတ်ရဲ့လဲနောက်ဆုံးဒီတ္တလုံးကိုဒီဘုံတတ်တဲ့အခါကျတော့ထုတ်ရပါမကြီးရဲ့မကြီးရပါနဲ့တဏိတာလဲပတိတ္တတဏိတာလဲပတိတ္တတို့ခုညာပါနဲ့ဆိုငါးညာတော့ရှိပေါ့နားတော့ရှင်းလာကြတော့နော်မှန်ပါရဲ့တို့မလေးရရလက်တရားကိုစစ်စားရင်ကတော့ရှင်မဥပ္ပေရာဆိုတာဒီလိုပေါ့နာမည်ကြည့်ပေါ့ရှင်လေးပြင်ဘယ်ကတရားဟောပြလိုက်ပြလိုက်ဒီတရားဘက်မှလို့ရှိသူကရေကျစီဩဒရာလောကီဆိုတဲ့ဂါထာလေးကစရွတ်ရွတ်လို့တော့ကောင်းရေကျစီဩဒရာလောကီရောက်ပြင်ကပြင်လိုက်ရေကျစီဩဒရာလောကီတောင်ပြင်ကြလိုက်ရေကျစီအနောက်ပြင်ကြလိုက်ရေကျစီအရှေ့ပြင်ကြလိုက်ရေကျစီဘုရားလည်းလည်းနားလည်းပြောတယ်ဟာဒီကိုကြီးတို့တရားဟောလည်းရေကျစီရဲ့တုံးတုံးဒါဥစ္စာဥပ္ပယပြောတယ်ဒီမှာဥပ္ပယပါပြောလဲဟာငါကျေတံကြတယ်အရှင်ရဟောလဲရေကျေစီတောင်းရင်ရေကျေစီမြောက်ကျေရေကျေစီအနောက်ကျေရေကျေစီရေကျေစီကလေလေနှိလာပဲပြောနော်မှန်ပါရဲ့ကြာအခုလက်တော့ပတိဒတညာလားပတိဒအခုညာပါဆိုငါညာလို့လားငါညာပါပတိဒကိုကွာဟုတ်လားမှန်ပါရဲ့ကြာအဲဒီပတိဒပဲအစီရေထတာနော်မှန်ပါရဲ့ကြာဆေမတန်တမိုးရှိပါတယ်လို့ပတိဒပေါက်လာတဲ့အခါကျတော့ဘယ်စီအောင်ဝမ်းနောက်ကျကောင်းတယ်ဆိုတဲ့သဘောလေးကိုပေါ်လာလို့အဲ့တော့တောင်းမမမနဲ့ကုဋေညဆက်ပြီးနိုင်ကြပါအောင်။အမကုဋေညဆိုတော့နောက်ညပြီးတော့မလို့လို့။နော်မှန်ပါရဲ့ဗျာ။လာလေလို့လည်းနောက်ညလည်း။အဲ့ကုညာရတိပထဝီတတ်လားဆိုတဲ့မာသဘောလေး။သဘောတရားညတက်တဲ့ဆိုတဲ့အတိတ်ရဲ့ရတာလေးဆက်အောင်ကွာ။နော်မှန်ပါရဲ့ဗျာ။အဲ့ဒီကြည့်ဒီကြည့်ဆိုတာပြည့်ညတရားမရှိဘော။မရှိအောင်ဗျာ။သူ့တို့ကြည့်ကြည့်စမ်းကြည့်တဲ့အခါကျတော့မာမှုလေးဖြစ်တယ်လား။ဖြစ်ပါရဲ့ဗျာ။အဲ့ဒီမာမှုမာသဘောလေးကတော့ဒါပထဝီတတ်။ပထဝီတတ်ပါဗျာ။ဟုတ်တယ်ဗျာဒီမိကျင်းနဲ့မာမှုလေးနဲ့တခြားကြီးတော့တခြားကြီးပါဗျာတခြားကြီးနေလို့ရှိရဲ့မိကျင်းကမာရာလားဆိုဟုတ်ပါဘူးဟုတ်တယ်ပါဗျာတခြားကြီးရောပါနော်မှန်ပါရဲ့ဗျာအဲ့ဒါကိုညာနဲ့ကိုကြည့်မှပြောတော့မသိခဲနဲ့လည်းသိမပြောနဲ့မိညာနဲ့လည်းမပြတ်လိုက်ရလားပြတ်သားပါဗျာမာရာနဲ့မိကျင်းနဲ့တခြားကြီးပါတခြားကြီးပါဗျာမိကျင်းကဘာတရားရှင်းရတရားပါဗျာမာရာကဘာတရားပရမတရားပါဒီပရမတရားနော်မှန်ပါရဲ့ဒါရင်ဒီမာရာလေးဟာမိကျင်းနဲ့တခြားကြီးဆိုတော့မူဇိကမာရာလားဆိုဟုတ်နေမှာမဟုတ်နေပါဘူးကြာတခါကြီးဘောနော်မှန်ပါတယ်ကြာဒါရင်မာရာမူဇိလားဆိုတော့မဟုတ်ပါဘူးကြာဟုတ်ကုန်မို့တယ်နော်မှန်ပါတယ်ကြာမူဇိကမာရာလည်းမဖြစ်နိုင်မာရာမူဇိလည်းဖြစ်နိုင်ဘာဖြစ်လို့ဟာမူဇိကမူဇိတယ်သမှုတ္တိပစ္စာအနေနဲ့ခေါ်နေတာပြည့်ရတရားကြီးမာရာဟာမာရာကတော့တကယ်ရှိနေတဲ့ပရမတ္တတရားအရှိဘယ်လိုလဲမှန်ပါတယ်ကြာဒီပရမတ္တတရားရှိဒါရင်ဒီမရှိမူဇိနဲ့ဒီလေကျရပရမတ်တော်လေးနဲ့ပြည့်ညံ့တဲ့ပရမတ်တော်ကွဲပါပြီပေါ့ကွဲသွားပါပြီ။ဒါဖြင့်ဒီကွဲပါပြီဆိုတဲ့ပရမတ်ကလေးဟာမာတော်ဆိုတဲ့ပရမတ်ကလေးဟာဘာသောသောပြောသလိုပစ္စည်းပေါ်ပြင်းနေကြတယ်နော်။မှန်ပါရဲ့ဆရာ။အာနာမိစ္ဆေကံကြီးမိစ္ဆေကမာနေတာပဲ။မိစ္ဆေကမာနေတာမာရာမိစ္ဆေပဲဆိုပစ္စည်းပေါ်ပြင်းရောကျင်းလားကျင်းနေရတာ။ပစ္စည်းပေါ်ပြင်းနေလို့ရှိရင်ဒီဝိတုပစ္စည်းပေါ်ပြင်းနေလို့ရှိရင်ပြင်းရလွတ်ပါမလား။မလွတ်ပါဘူးဆရာ။ပြင်းရမလို့ရင်ပရမတ်ပေါ်တဲ့ရရောက်ပါမလား။မရောက်ပါဘူးပရမဘောတည်းမရောက်ရင်မညာဖွညာရကောင်းပါမလားမရကောင်းပါဘူးမိစ္ဆာအယူမသူရှင်ဘူးခေါ့နော်မှန်ပါရဲ့ဆရာမိစ္ဆာအယူမသူရှင်ဒါဒီမိစ္ဆာအယူအယူပါယူရှင်ရှင်ပန်းချင်းအောင်ပြောနေရဒါရဲ့ဒီကြီးကတရားဟောပါဘီကြီးကဥမာပြနေအဲ့ဒီဒီကြီးတတ်တော့လိန်မလာတော့ပတိဒအကြောင်းကောင်းကောင်းကြည့်ပြီဆိုတော့ကိုယ်ပေါ်ယူတင်လိုက်အလွယ်လေးနော်မှန်ပါရဲ့ဆရာဘာမှသူဥပမာရဲ့ဥပမာနဲ့ဟာကြည့်လိုက်ကိုယ်ပေါ်ယူတင်လိုက်ဟာဒီကြီးနဲ့ကိုယ်နဲ့ဘာမှသူဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီကြမှာတရားပေါ်အစ်ရောက်လာမယ်အခုတော့ဥပမာမာကြီးဖတ်ပြန်ကြလဲနဲ့ပြန်လာနားလေအောင်သင်ပြပြတာပေးပြနော်မှန်ပါရဲ့ဒီကကြီးအဲ့ဒီမိကြီးမိကြီးဆိုတာမရှိတော့ပြည့်တရားတို့ကြည့်ကြည့်စမ်းကြည့်တဲ့အခါကျတော့တွေ့လာတဲ့မာဘောလေးကဒါပထူချက်ပရမတရားဘယ်လိုမို့လားမှန်ပါရဲ့ဆရာမင်းလက်ထဲပြည့်ကြည့်လေးခိုင်တာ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 အဲ့ဒါလေးစမ်းကြည့်တော့မာလားပြောမှန်ပါရဲ့ဆရာမာရယ်မာရီမပြည့်နေဘူးလားပြည့်နေတာပဲမာဘူးလေးပေါ့ကွာနော်မှန်ပါရဲ့ဆရာမာဘူးတဲ့မာသဘောတဲ့မာအမှုရာတဲ့မာမှတ်နေနော်မှန်ပါရဲ့ဆရာအကြည့်တော့ဒီကဇာတိနာမကရိယာမတ္တမေဝသာဆိုတာကရိယာအမှုရာလေးပါပဲတဲ့သဘောလေးပါပဲနော်မှန်ပါရဲ့ဆရာသဘောတက်တက်ကလေးခိုင်းကောင်းပြီးအခုပြီးပြင်းနေတိုင်းပြီးတော့မာတယ်ပေါ့ဟုတ်လားမှန်ပါရဲ့ဆရာ
ဒီတော့မာလေးပရိယေလေးတခုပြောရင်ပြောတာရောသောတာရောကျန်တာရောနူးညံ့တာရောပြင်းရတာရောမှွန့်နေတာညက်နေတာရောသိနေတာပေါ့ကအကုန်ပေါ့နော်မှန်ပါတယ်ဆရာဒီတခုပြောတယ်တမအီကောင်းတယ်မှာဒီတရားတော်ကိုမိမိကြိုက်တယ်ကိုယ်နဲ့ကြိုက်တာအမိမိကြိုက်တာမာလေးတဲ့မိမိလေးကြိုက်တာမိမိတကယ်ပါလေပြောကြိုက်တာကြိုက်တာကြိုက်တာမာလေးကြည့်နေတော့မာလောလေးတွေ့နေမာလောလေးကြည့်နေလားမှန်ပါတယ်ဆရာဒီကြည့်မတွေ့ဘူးလားမတွေ့တာဟုတ်ဆရာမာဘောလေးကဘာတတ်တော့ပထမကြတာဆရာဘာတရားတော့ပထမတရားပါဆရာမိမိဆိုတာဘာတရားတော့ဉာဏ်တရားပါဆရာမကြည့်ဘောမကြည့်ရတရားပါမာရခါတော့ကြည့်တယ်လားကြည့်ရတယ်ဆရာသူကပရမတ်ပေါ့ပရမတ်ပါဒီဟုတ်ပြီမကြည့်တော့ပထမကြတာဆရာဒါမိမိလေးကြိုက်တာကြိုက်တာအားလုံးကကြိုက်တာကြိုက်တာပြီးတော့ပြေးစားကြည့်ပြေးစားစားကြည့်သမာဓိလေးကောင်းတာစားကြည့်စားကြည့်စားကြည့်ညာနဲ့ညာနဲ့စားကြည့်မိမိမပါတဲ့လူကညာနဲ့စားကြည့်အဲ့ဒီကြိတ်ကြီးကိုခံရတာပြီးတော့ငါစားကြည့်မယ်စားကြည့်မယ်ဖြည့်ကြည့်မယ်တို့ကြည့်မယ်တို့ကြည့်တို့ကြည့်တို့ကြည့်လေးဘက်လေးတန်လှည့်ပြီးကြိုးစားမှာအကုန်လုံးမိကိုယ်တိုင်းရောက်ကြိုးစားမှာတို့ပြရတယ်လေးဘက်လေးတန်တို့ခဲ့တယ်ငါတို့ရရင်ပြည့်တို့ပြီစစ်စစ်ပြုတ်ပြီတို့ကြည့်ပြီလားပြရတယ်ဒါလေးကြည့်မာမှုရတယ်ဗျာဘယ်နည်းအားဖြင့်မာမှုကြည့်တယ်လားမှန်ပါရဲ့ဗျာမာတော်လေးကြည့်တယ်မှန်ပါရဲ့ဗျာဟုတ်ကဲ့လားမှန်ပါရဲ့ဗျာအဲ့ဒီဒီမာတဲ့နေရာလေးလွတ်တဲ့နေရာကျမ်းရောက်ပြရအောင်ဗျာအခုမိစီပြောတာလည်းပြည့်စည်နေပါလေမှန်ပါရဲ့ဗျာမာတဲ့နေရာလွတ်တာလေးကျမ်းရောက်ပြရအောင်ဗျာဘယ်နည်းအားဖြင့်မာလိုက်ရမာလိုက်ရဗျာမာနာပါတတို့ပထမကြတာဗျာပထမကြမှန်ပါရဲ့ကောင်းပြီကောင်းပြီရတယ်အဲ့ဒီမိစီသောသောကမိစီလို့ဇွန်ပြန်ထားတဲ့မိစီပေါ့ကွာနော်မှန်ပါရဲ့ဗျာအခုရှောင်းပြီးတော့အောင်ရောအထေရောဘေးပတ်ပတ်လေရောလက်ခင်းရဲ့တူစမ်းတော့ဓာရီတွေ့တယ်မာလောရီတွေ့ပါတယ်မာလောတွေ့တယ်မှန်ပါရဲ့ဗျာမာလောကဘာတတ်တော့အထူးကြပါဆက်ကြည့်ကြဒါပြန်အဲ့ဒီမာလောလွတ်တဲ့နေရာလေးရှင်းပြရအောင်ပြရအောင်ဗျာဘယ်ရောက်ရှိလဲဘယ်ညာမရှိဘူးမာလောနေပြည်နာပေါ့မှန်ပါရဲ့ဗျာဘယ်ညာကလည်းမာလာကြီးပေါ့မာလာကြီးလားကာသမိကြီးကိုင်းတယ်တော့အဲ့ဒီမိကြီးတို့ရတာဘယ်ညာနဲ့မိကြီးရှင်းပြရအောင်မိကြီးမရှိဘူးလားမရှိအောင်မိဘတို့ပြီးဓာရီတွေ့မာလောတွေ့ရတယ်မိကြီးတော့မတွေ့ဘူးလားတွေ့ရအောင်ဒီကတော့ဒီသမားမိကြီးရှိပါလိမ့်မယ်မရှိအောင်မရှိလားမရှိအောင်ဓာရီပြည့်ပြည့်မာမှုမာလဘောလေးတွေ့ရတယ်ဟောမာလဘောကြီးနေတယ်မှန်ပါရဲ့ဆရာမာလိုက်ကြည့်တာပေါ့မှန်ပါရဲ့ဆရာဟောဒီမိကြီးတို့လူကိုမရရရမရတာဘာလို့တို့မရှိတဲ့တရားမလဲဟေးမိကြီးတကယ်ရှိရင်မြက်ကားတို့ဒီမိကြီးတို့ဟာပေါ့ကွာကိုမတော့ကြည့်တဲ့နေရာမိကြီးနဲ့တွေ့ကြလားမတွေ့တော့ဓာတွေ့တော့မာမှုမာလဘောလေးတွေ့ရတယ်ဟောမာမှုမာလဘောအဲ့ဒီမာမှုမာလဘောကြီးကဘာတက်ခေါ်လဲပထဝီဓာတ်ပါဟောပထဝီဓာတ်ဟောပထဝီဓာတ်တွေ့နေသေးလားတွေ့ပါတယ်ဒါပေမဲ့လေးလေးကအကုန်စမ်းတော့ဒီပထဝီဓာတ်ကြီးပေါ့ပထဝီဓာတ်ကြီးပါလေပထဝီဓာတ်ကြီးတွေ့သေးလားတွေ့ပါတယ်အခုလေးစမ်းတော့ပထဝီဓာတ်ပါလေကိုလေးစမ်းတော့ပထဝီဓာတ်ပါလေတောက်တန်လေးစမ်းတော့ပထဝီဓာတ်ပါလေမှန်ပြီလေးစမ်းကြည့်တော့ပထဝီဓာတ်ပါလေအပြည့်လေးစမ်းကြည့်တော့ပထဝီဓာတ်ကတွေ့ရတယ်ဒီကြည့်ကြည့်တည်းရဲ့မတွေ့ရဘူးဘာလို့ဒီကြည့်မတွေ့ပါလဲမရှိတော့ပါဘူးဘေးကွာဒီကြည့်ရှင်းမှန်ပြည့်မို့လားမှန်ပါရဲ့ဆရာတနည်းအားဖြင့်ဒီနေရာပြည့်ပါနော်မှန်ပါရဲ့ဆရာအခုတော့ဗာလေးပြည့်မာမှုမာလဘောလေးပြည့်ရတယ်ဩော်ဒါရင်ပထဝီဓာတ်ကြီးပြည့်နေတာပေါ့မှန်ပါရဲ့ဆရာဘာဖြစ်လို့ပထဝီဓာတ်ကြီးပြည့်နေပါလိမ့်တကယ်ရှိတဲ့တရားမို့ဟေးဟုတ်မှန်ပြည့်မှန်ပါရဲ့ဒါကြောင့်ဘီးကြည့်တခြားမာသဘောတခြားပါလိဟုတ်လားမှန်ပါရဲ့ဆရာဘီးကြည့်တခြားမာဘောတခြားဘီးကြည့်ရှိတယ်မရှိအောင်မာဘောပြည့်နေပါပေါ့မာသဘောကြီးပြည့်အောင်ဒါဖြင့်ဒီကမှာဟုတ်ပဲလေကပထဝီဓာတ်ပဲဒီလိုမဟုတ်လားမှန်ပါရဲ့ဆရာပထဝီဓာတ်လက်တင်တရားကိုမရှိဘောမရှိအောင်ခန္ဓာဒါပေမဲ့ပထဝီကြီးရဲ့ကလည်းဘယ်ဆရာတို့ကြီးကြီးပထဝီနဲ့ပထဝီတွေ့ဟုတ်လားမှန်ပါရဲ့ဆရာဟေးဒါကဘီးကြီးတခြားပထဝီဓာတ်တခြားပါလေဒီလိုမဟုတ်လားမှန်ပါရဲ့ဆရာဒါဘီးကြီးရှင်ရုံးမှရဲ့တို့ကြီးဘီးကြီးတွေ့ရမယ်တဏှာမတွေ့တဏှာတွေ့ရမယ်ကုရောလျှောက်ကြည့်တို့ကြီးကြည့်ကြည့်တယ်ဘီးကြီးတော့မတွေ့မာသဘောဆိုတဲ့ပထဝီဓာတ်ကြီးတွေ့ရတယ်ဒီလိုမဟုတ်လားမှန်ပါရဲ့ဆရာမာသဘောတည်းဆိုတော့ပထဝီဓာတ်ပြည်မှာပေါ့ပထဝီဓာတ်ကတကယ်ရှိတဲ့တရားကြီးတွေပြီးကြီးကရှိမှရှိပဲရှိလို့ရှားမရတာပေါ့မဟုတ်လားမှန်ပါရဲ့ဆရာဒီတော့ဒီจิตတရားမာသဘောဆိုတဲ့ပထဝီဓာတ်တရားမှန်ရဲ့မှန်ရဲ့ဆရာဒီအဲ့ဒီမာသဘောဆိုတဲ့ပထဝီဓာတ်ကိုပဲသဘောလေးဆိုင်ပေါ့အောင်တမာတိကောင်းတော့သဘောလေးဆိုင်ပေါ့ကာယဒီจิตကလေးကြိုက်တာစံကြီးလက်ကလေးနဲ့စာကြီးအပြီးပြီးစာကြီးပါကိုယ်လည်းစာကြီးညာနဲ့စာကြီးဒီကဘာလဲပြီးပြီးစာကြီးစာကြီးတော့မာလာလေးပြည့်တယ်လားပြည့်ရတယ်ဆရာအဲဒီပြည့်တဲ့မာလာလေးကဘာတတ်တယ်ပထဝီဓာတ်ပါဆရာပထဝီဓာတ်ဟုတ်ကဲ့လားမှန်ပါတယ်ဆရာဟောမာလာလေးကပထဝီဓာတ်လားမှန်ပါတယ်ဆရာ
်အကျေတန်းဒီနေရာပြောတာလေးပြီးတော့ဟောပရိသတ်ပါပဲဆိုးတာလေးပြီးတော့ဟောပရိသတ်ပါပဲကျမ်းစာလေးပြီးတော့ဟောပရိသတ်ပါပဲဒုညာနာလေးပြီးတော့ဟောပရိသတ်ပါပဲမှုန်နေတာလေးပြီးတော့ဟောပရိသတ်ပါပဲညက်နေတာပြီးတော့ပရိသတ်ပါပဲပြီးနေတာလေးပြီးတော့ဟောပရိသတ်ပါပဲအော်ပတိတ္တကြီးပေါ့နော်မှန်ပါရဲ့ဆရာအခုတွေ့နေလဲမာတယ်ပေါ့မှန်ပါရဲ့ဆရာဒီတတူအရက်ကသမုတ်တာပေါ့နော်မှန်ပါရဲ့ဆရာဒီလိုအတိအထိကျမာတယ်လို့ခေါ်ရဒီလိုအတိအထိကျပြုတ်တယ်လို့ခေါ်ရသလိုမလားမှန်ပါရဲ့ဆရာကောင်းပြီဒါရဲ့ဒီကြည့်ကလေးမင်းတို့လက်နဲ့စမ်းတော့ကအခုငါကိုယ်တိုင်စမ်းနေတဲ့မာကလေးတွေ့တယ်မာတယ်မာတယ်မာတယ်ဟုတ်မှန်ပါရဲ့ဆရာအဲ့ဒီမာတာပတိတ္တတော့ပတိတ္တပါဆရာမာသဘောလေးမာတဲ့သဘောလေးမာသောသဘောလေးဟုတ်မှန်ပါရဲ့ဆရာမာရယ်ဆိုတဲ့အမူအရာလေးမာရယ်ဆိုတဲ့သတ္တိလေးနားလားနားလားအဲ့ဒီမာမှုမာသဘောတရားလေးဟာမာသဘောတက်တဲ့ကလေးဟာလက်တွေ့နော်တွေ့လာရဲ့ဆရာတွေ့ဆိုတော့ရှိလို့တွေ့တာပေါ့ရှိလို့တွေ့တာသမာဓိကောင်းတာနော်ဟောဒါရှိနေလို့တွေ့တာဒီမာမှုလေးဟာရှိလို့တွေ့တာမရှိရင်မတွေ့နိုင်ပါဘူးနော်မှန်ပါရဲ့ဆရာကဲရှိလို့တွေ့တာဟုတ်ပြီကွာတွေ့တော့နေဟုတ်မှန်ပါရဲ့ဆရာအဲ့ဒီမာမှုမာသဘောတရားလေးอ่ะငါပြေးတာမပြောကြမှာပတိရခေါ်တယ်နော်ပတိရပါဘူးအေးအဲ့ဒီမာမှုမာသဘောတရားလေးဟာစူးစူးကြာကြာဝါဝါလေးလားမပြန့်နိုင်ပါဘူးမပြည့်ရမာမှုလေးမပြန့်နိုင်ပါဘူးမာတဲ့အတူလေးမပြန့်နိုင်ဘူးအတူလားအပြားလားအဝါလားမပြည့်နိုင်ဘူးမပြည့်နိုင်ဘူးဗျာဒါပေမဲ့မစ်တွေ့နေတယ်ဆိုတော့မာမှုလေးဟာငါလက်ပြတ်ပြကြတော့မရဘူးဗျာရစီနဲ့ပြောင်းလေးမြင်အောင်ကြဆိုရပြန်လားပြန်အောင်ကြခိုင်းကောင်းပါကွာတရားဟောခုသူမကြည့်ကြတယ်ပေါ့မာရာလေးကြည့်ပါလားကြာအဲ့ကြည့်နေတဲ့မာရယ်ဆိုတဲ့ပတိတ္တလေးရပေါ့ဒါလည်းမာရာလေးကြည့်နေလားကြည့်ပါလားကြာအဲ့အဲ့ဒီမာရာလေးကြည့်နေတော့ကအဲ့ဒီမာမှုလေးဟာမာရယ်သဘောလေးပေါ့နော်မှန်ပါတယ်ကြာ၄ထောင်လေးလားမဟုတ်ပါဘူးကြာ၃ထောင်လေးလားမဟုတ်ပါဘူးကြာအဝမ်းလေးလားမဟုတ်ပါဘူးကြာအရာလေးလားမဟုတ်ပါဘူးကြာအရှင်လေးလားမဟုတ်ပါဘူးကြာဘယ်လိုမို့ဘောမဟုတ်ပါဘူးကြာကျွန်တော်မြခုတွေ့နေတဲ့သမာဓိကောင်းတာကြာတော့သမာဓိကောင်းတာအဲမင်းတွေ့နေတဲ့မာတယ်ဆိုတော့မာသဘောလေးอ่ะဒီတိုင်းကြီးနော်ဒီဒီလေးလာကြီးကြီးလာမပြတ်နိုင်ပါဘူးကြာဒီကြီးလို့လည်းပြောနေမကြီးလို့လည်းပြောနေဘူးလားမပြောနိုင်ပါဘူးကြာပြောနေဘူးလားမပြောနိုင်ပါဘူးကြာဒါမင်းတွေ့နေတဲ့မာသဘောလေးอ่ะလက်နေလာဆာကြည့်တယ်ပေါ့လာလေးဒီလိုလည်းမပြတ်နိုင်ဘူးဟောဒီလိုလည်းပြတ်နိုင်ဘူးလားမှန်ပါတယ်ကြာဒါမြစ်တွေ့နေတဲ့မာသဘောလေးဟာမာရယ်ဆိုတဲ့အမူအရာလေးဟာအပေါ်လေးနဲ့ချင်းကြီးဖြစ်ပါမဖြစ်နိုင်ဘူးကြာဒါမြစ်တွေ့နေတဲ့မာသဘောလေးကိုမကိုင်းကြရဲမပြတ်နိုင်ဘူးကြာဒါလေးပဲလို့မကိုင်းကြရဲပေါ့မပြတ်နိုင်ဘူးကြာဇူးလည်းပြတ်နိုင်မပြတ်နိုင်ဘူးဒါမြစ်တွေ့နေတဲ့မာသဘောလေးကိုမာရဲ့အမူအရာလေးကိုဟိုနာဒီနာရှေ့ကြောင်းပေးရမှာမရပါဘူးကြာဇူးလည်းရဘူးမရပါဘူးအမူအရာလေးကိုဟိုနာဒီနာရှေ့ကြောင်းပေးရမှာမရပါဘူးကြာရောလျောက်မရောက်ဟဲ့မင်းပြောတဲ့ပတိကြမာသဘောอ่ะကြည့်တယ်လေဂျုံอ่ะမတော်ခဲသားနဲ့မင်းကြီးတခုမှလည်းမပြောနိုင်ဘူးဒါမှလည်းမင်းတို့ပြောနိုင်ပါပဲလားမပြောနိုင်ဘူးကြွရမလားမပြောနိုင်ဘူးဒါမှမဟုတ်ဂျုံမုံဆက်ဘူးလားဆက်ပါဘူးကြွဆက်ဆက်ပါဘူးဟေးမင်းကလည်းချက်တယ်ငါလည်းချက်တယ်ဘယ်နဲ့လို့ချက်ကုန်ပေါ့ကြီးမင်းမာရဲ့သဘောလေးရှိတယ်လားရှိပါတယ်ပတိကြပေါ့မှန်ပါရဲ့ကြာမာသဘောဒီတော့ပတိကြဒီတကယ်သင်ရှားရှိမာတဲ့ပတိတ္တသည်တကယ်သင်ရှားရှိမာသောသဘောတရားခေါ်ထားတဲ့ပတိတ္တသည်တကယ်သင်ရှားရှိမာတဲ့အမူအရာဆိုတဲ့ပတိတ္တသည်တကယ်သင်ရှားရှိတကယ်ရှိသလားရှိပါတယ်ကျောင်းပြသားမှာဘယုံကိုယ်တိုင်စက်ကြည့်ပါလားတို့ကြည့်ပါလားကြည့်ကြည့်ပါလားနော်မှန်ပါရဲ့ဆရာတို့ကြည့်လိုက်ကြည့်ကြည့်လိုက်အဲဘင်းပြောလို့ကွာတို့ကြည့်တော့လဲမာရာပဲမာရာလေးငါတွေ့အမာရာပါလားမာရာပတိတ္တပေါ့ဟုတ်လားမှန်ပါရဲ့ဆရာဒါရင်ကောင်းပြီမာတဲ့ပတိကြာတကယ်စီရမှန်လို့ရှိရဲ့အဲ့ဒါမျက်စိနဲ့မြောင်ပြကြမှာကြားလိုက်မပြနိုင်ဘူးဆရာတကယ်ဖို့ပြီးတော့မပြနိုင်ဘူးဆရာဒါရင်ကိုင်းပြကြမှာမပြနိုင်ဘူးဆရာမာတော်လေးမပြနိုင်ဘူးယူပြကြမှာမပြနိုင်ဘူးဆရာဒါရင်မာတယ်ဆိုတဲ့သဘောတရားပတိကြာအကျူလေးလားအပြာလေးလားအဝါလေးလားအဒီလေးလားအနက်ကလေးလားမပြနိုင်ဘူးဆရာတို့လည်းကြောက်မပြောနိုင်ဘူး။ဒါရဲ့မာရယ်ဆိုတဲ့သဘောတရားပတိကြတနာလေးอ่ะ3000လား4000လားအဝိုင်းလားအရာလားဒီလိုလည်းမပြနိုင်ဘူး။ဘယ်ပြနိုင်မပြနိုင်ဘူး။ဒါရဲ့မာသဘောဆိုတဲ့ပတိကြတရားဟာကြီးကြီးလားငယ်ငယ်လား
အပြန့်အလျင်ဆိုရပြန့်လားအပြန့်အလျင်နဲ့တွင်းပြီးတော့ကြောင်းတော့လူလူဒါရဲ့ဒီမာဘောဆိုတဲ့ပတိကြဟာလက်နေရစာကြည့်ပေါ့တယ်လေးတယ်လို့ပြောရမှာမလားမပြောနိုင်ဘူးကွာဒါရဲ့မာဘောဆိုတဲ့ပတိကြဟာဟိုနာဒီနာကြောင်းကြီးရှိလို့ပြကြမှာအပြန့်အလျင်ဆိုရပြန့်လားအပြန့်ဒါတော့သိနေမှာဟုတ်လားသိရတယ်သိတော့ရှိတယ်လားသိရတယ်ဟောဗျာသိတော့လည်းသိရသားတယ်သိရတာဟာရင်လည်းငါမေးတဲ့ပုံစံတွေလည်းများပါရဲ့တော်တနည်းနည်းတော့မပြောနိုင်ပါဘူးသိရမှန်လို့ရှိရင်ဒီပထဝီဓာတ်ကြီးကသိရမှန်လို့ရှိရင်ရေးစီနဲ့မြောင်းလက်ကျိုးထိုးပြကြမှာပြနိုင်ဘူးဟာသိရမှန်ရင်ပြနိုင်ရမယ်ရေးစီနဲ့မြောင်းမပြနိုင်ရင်အကျူအပြအဝါလားလို့မင်းမေးပြောနိုင်ရမယ်ပြောနိုင်အကျူအပြအဝါလို့မပြောနိုင်ရင်ရဲ့ကနာကြည့်လာကြမင်းပြောရမယ်စီယိုမှန်အခုတော့ပြောနေစီယိုမှန်လို့ရှင်၄တောင်ပဲ၃ညောင်ပဲအဝိုင်းနဲ့အရာပဲအခြေပဲမင်းတခုပြောရမယ်ခုလည်းပြောနေစီယိုမှန်လို့ရှင်ကြီးတယ်ငယ်တယ်တခုမင်းပြောရအောင်ပြောနေစီယိုမှန်လို့ရှင်ပေါ့တယ်၄တယ်လို့ဆကြည့်တယ်ချင်းကြည့်တယ်ပြည်ရဒီလိုလည်းမချင်းတော့စီယိုမှန်ရဲ့တိုင်းပြကြမှာယူပြကြမှာဒီလိုလည်းပြနေစီယိုမှန်ရဲ့ဟုတ်နာဒီနာခြေကြောက်ပြကြမှာဒုလန်းပြန်တယ်အဲ့တော့ရှိနေတာပြောတယ်တခုမှလည်းပြောနေပါပဲလားဟာပြောနိုင်ပြောနိုင်ဘူးလားပြောနိုင်ဒါပေမဲ့ရှိရရှိတယ်လို့မင်းသုတ်ပြောနေတာရှိဖို့ရှိပြဘယ်လိုရှိတာလဲသဘောနဲ့တည်းတည်းရှိတာပါဗျာအော်သဘောနဲ့တည်းတည်းကလေးရှိတယ်လားမှန်ပါရဲ့ဗျာအဲ့ဒီသဘောမြတ်တည်းတည်းကလေးရဲ့နော်မှန်ပါရဲ့ဗျာအဲ့ဒီသဘောမြတ်တည်းတည်းကလေးပဲမနှောကဆက်ဆက်တွေးကြပါလို့ခါတော်တော်စိတ်ကြတယ်အဲ့ဒီခါရောက်တော့နော်မှန်ပါရဲ့ဗျာအဲ့လိုလုပ်ပြီးတော့လူအများကြီးအပြညာနဲ့ဝင်ပေါ့ဘယ်နဲ့လုပ်ကြမှာလဲမသိဖြစ်နေသဘောနဲ့တက်တယ်ကြီးဟုတ်လားမှန်ပါရဲ့ဆရာရှိတယ်ရှိတယ်လားရှိပါရဲ့ဆရာတကယ်ရှိတကယ်ရှိပါရဲ့အောင်ရှိတာအောင်ရှိရတယ်ဧကန်ရှိပေါ့ဧကန်ရှိရတယ်အမှန်ရှိအမှန်ရှိရတယ်ဒီကွာတကယ်လည်းရှိရတာ ਨੇ တကယ်လည်းရှိရတယ်ကံနေကြတယ်ယူလည်းကြတယ်ရက်စီနဲ့လည်းမြောင်ပြောနေဘူးအပြူပြာအဝါလားမေးတော့မဟုတ်ဘူးကြီးလားငယ်လားဆိုတော့ပြောရင်လေတော့တို့ကအဝိုင်းအရာအစီဒုလန်ပြောနေပေါ်လာလေးလားပြောနေဘူးဟိုလည်းရစီတော့ပြောတော့အားမပြောနေဘယ်လူရှိပုံရှိပြီးလေလို့ရှိတယ်လဲပြောရဲ့တကယ်ရှိတယ်လဲပြောရဲ့အဟုတ်ရှိတယ်လဲပြောရဲ့ရှိတယ်ဝိတ္တပစ္စည်းရှင်တဲ့တို့လောကဝိတ္တပစ္စည်းတွေကြတော့ရှိတာရှိကျန်တော့ဟောဒီမှာရှိတာနေလဲဟာခပ်ကြည့်ကြီးရဲ့အကြည့်ကြွားဟာအပြူရဲ့ဟောဒီမှာပေါ်လာလေးလားမကြီးလေးသိကြီးကံကြမ်းမှာရော့လေးဟောလက်နဲ့ပြည့်ကြံကြတာဟောဒီနာလေးဟိုဘက်နာတောက်ခဲတွေ့လောကဝိတ္တပစ္စည်းကြတို့မဟုတ်လားမှန်ပါလားဆရာရှိတဲ့ပစ္စည်းကြတို့ပြနေမို့လားပြနေပါလားဆရာအခုတော့မင်းရှိတယ်လဲပြောသေးရဲ့တခုမှလည်းမေးလို့လည်းမရဘူးပြောလည်းပြောနေဟုတ်ဘူးလားမှန်ပါလားဆရာဒါနဲ့ဘယ်လိုရှိကုန်ကြည့်ပြီးတယ်လို့ပြောတော့မပြောသဘောမြတ်တဲ့လေးရှိတာဟောသဘောမြတ်တဲ့ကလေးတဲ့နော်မှန်ပါလားဆရာသဘောတရားတဲ့ကလေးဟုတ်ကဲ့မှန်ပါလားဆရာအဲ့ဒီသဘောတရားသက်သက်ကလေးကိုတို့လူစုကမိမိတို့ဉာဏ်နဲ့မှတကယ်ပြတ်လားသွားရင်ပရမတ်ပေါက်ပြီးပရမတ်ဆိုင်ပြီးပရမတ်အပြညာငါရပြီးငါသိတဲ့ပရမတ်တရားကလည်းပြည့်ညတ်တဲ့ဝင်လုံးကျလွတ်သွားပြီးပြည့်ညတ်မရောတော့ပြည့်ညတ်မခဲ့ဘူးဟုတ်လားမှန်ပါတယ်ဆရာပြည့်ညတ်လုံးဝလွတ်သွားပြီးအဲ့ဒီမှာတန်ဖိုးရှိနော်မှန်ပါတယ်ဆရာဒါမှဒီအယူသူရှင်သွားမယ်ဖန်ရှင်သွားမယ်တဲ့ဘိသာအယူကခွလုံးကျလွတ်သွားမယ်ဟုတ်ကဲ့လားမှန်ပါလားဆရာဒီဒါကြောင့်အဲ့ဒီသဘောတရားတက်တက်ကလေးထိလာအောင်မိလာအောင်သင်ပေးနော်မှန်ပါလားဆရာသဘောတရားတက်တက်ကလေးသဘောတရားတက်တက်ကလေးမာသောသဘောတရားမာသောသဘောတရားတက်တက်ကလေးဒီပရမပတိကြအဖြစ်ပါပဲမာသောသဘောတရားတက်တက်ကလေးဒီပရမပတိကြအဖြစ်ပါပဲဆိုရင်ဒီပညာလေးဆိုင်ပြီးပညာလေးလွတ်သွားမဟုတ်လားမှန်ပါတယ်ဆရာဒါသူမိခရဲမိခွန်ပြကြည့်ကြပါအခုမိစ်ကလေးမင်းသွားပြီးတော့လက်နဲ့တို့လိုက်တဲ့အခါကျတော့မာမူလေးပြည့်တယ်လားပြည့်ပါတယ်ဆရာမာရောလေးပြည့်တယ်ပြည့်ပါတယ်ဆရာဟေးအဲ့ဒီမာရောလေးကပါတတ်တော့ပရိဒါပါဆရာဘောပတိကြပရမတရားရှိပေါ့နော်မှန်ပါတယ်ဆရာတကယ်ရှိတယ်လားတကယ်ရှိရတယ်ဟေးတကယ်ရှိတကယ်ရှိတဲ့ပရမတရားအတူမှတကယ်ရှိတယ်ဒီပြတရားတွေကအလကားတဲ့ဘုရားကိုယ်တော်များဟောထားတဲ့စိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုတဲ့၄ရပ်သောပရမတ္တတရားတွေအခုတပားပေါ်ကပဋိဒါဆိုတော့ယုတ်တရားနော်မှန်ပါတယ်ဆရာယုတ်တရားတွေအဲ့ဒီတရားကမှတကယ်ရှိတဲ့တရားတဲ့ဟုတ်လားမှန်ပါတယ်ဆရာဒီပြတရားတွေတခွန်ရှိပေါ့မရှိပါဘူးဆရာ
ေးအဲ့ဒီတကယ်ရှိတဲ့တရားကြီးကိုတကယ်ရှိမှသိလာဟုတ်ဒါအရေးကြီးရှိတော့ရှိပြီဘာကြီးလို့မိစ္ဆာကလေးငါကိုယ်လည်းတို့ကြီးရှိကြီးစန့်ကြီးတဲ့ခါကျတော့မာဘူးလေးငါတွေ့တယ်မာတဲ့အပူရာလေးငါတွေ့တယ်မာတဲ့သဘောတရားလေးငါတွေ့တယ်တွေ့လားတွေ့ပါလားကြာဘာလို့တွေ့လို့တကယ်ရှိတဲ့တရားမဟုတ်လားဟောတကယ်ရှိတဲ့တရားကိုတွေ့တကယ်မရှိရင်တွေ့ပါလားမတွေ့နိုင်ဘူးကြာတကယ်မရှိရင်တွေ့လို့ကိုယ်မပြူနော်မှန်ပါတယ်ကြာခုတော့တကယ်ရှိလို့တွေ့နေတယ်လားတွေ့ပါတယ်ကြာဟေးတွေ့ဆိုတဲ့တကယ်ရှိတာပဲဆိုတာအဲ့ဒါစောစောနေနေမှတ်တာတကယ်ရှိတဲ့တရားကြတော့တွေ့နေတယ်ဘာကြည့်လို့တွေ့တကယ်ရှိလို့တွေ့တယ်လောလားမှန်ပါတယ်ကြာသာပြရရအခုတည်းအလူမေးပြီပေါ်တိတ်ပြီလားဆိုရင်ပြည့်မလားပြည့်ပါပါဗျာမာဘောလေးပြည့်နော်ပြည့်ပါပါဗျာဒီအဲ့ဒီမာဘောလေးဒါပတိတာပဲလေအဲဒီပတိတာကြီးတကယ်ရှိတာပေါ့တကယ်ရှိရတယ်ဗျာတကယ်ရှိရင်ငါပခိမျက်စိနဲ့မြောင်ပြလာမှာအပြန့်နိုင်ကြပြန့်နိုင်လားမပြန့်နိုင်ကြဒါဒီမာဘောဆိုရဲပတိတာကြီးဒီတကယ်ရှိရပါရင်လက်နဲ့ယူကြကြမှာမပြန့်နိုင်ကြလက်နဲ့တိုက်ကြကြမှာမပြန့်နိုင်ကြဒါရင်မာဘောဆိုရဲပရမပတိတာကြီးတကယ်ရှိရပါရင်အပြူလားအပြာလားအဝါလားအညိုလားအသိလားအပြာလားကြည့်ကြရအောင်ပြောနိုင်ကြ။ဒါရဲ့မာသဘောဆိုရဲ့ပရမပတိတာကြီးကြီးတကယ်ရှိရပါရဲ့ကြီးကြီးလားငယ်ငယ်လားဘယ်လိုလဲပြနိုင်ကြ။ပုံပုံပွားပွားလေးလားဘယ်လိုလဲမပြနိုင်ကြ။မာသဘောဆိုရဲ့ပရမပတိတာကြီးတကယ်ရှိရပါရဲ့အကြီးလားဘယ်လိုလဲမပြနိုင်ကြ။အဖလားဒီလိုလည်းမပြနိုင်ဘူးအပေါ်မွားလေးလားဒီလိုလည်းမပြနိုင်ဘူးဘယ်ဘုံမဟုတ်ဘူးကြာဒါရဲ့မာသဘောဆိုတဲ့ပရမပတိတကြီးကြီးငါကိုယ်တိုင်ရှိနေတာရှိမှန်းဘူးငါကိုယ်တိုင်တော့ကြည့်လို့ဖြည့်ကြည့်လို့ရှိမှန်းသိရှိမှန်းသိနေတဲ့တကယ်ရှိနေတဲ့မာသဘောတည်းတော့ပရမပတိတကြီးကြီးပေါ့သလားလေးသလားလို့ပြီးတော့ပြတ်ပြောဒီလိုလည်းမပြနိုင်ကြာကြီးသလားငယ်သလားလို့ပြတ်ပြောဒီလိုလည်းမပြနိုင်ကြာပြောပြမယ်မပြနိုင်ဘူးဒါကမာသဘောဆိုတဲ့ပရမပတိတကြီးကြီးတကယ်ရှိရပါရဲ့ဟိုနာဒီနာပြောင်းပြေးရမှာဒီလိုလည်းပြောင်းမရဘူးကြာကျောကျောဒီပြောင်းနိုင်ဘူးကြာဒါဖြင့်တကယ်ရှိတယ်လည်းပြောရဲမင်းတော်လည်းဒီခုမှလည်းမပြောနိုင်ဘူးတော့ဘုရားရှိတယ်ဆိုတာဘယ်နဲ့ရှိပြီးတော့ဟာသဘောတရားနဲ့ချင်းတက်တက်ရှိတာဟာသဘောတရားကတက်တက်နော်မှန်ပါတယ်ကြာသမာဓိကောင်းတာသမာဓိကောင်းတာရတရားတော့ပြောနေတယ်ငါပြောလို့ပဲစိတ်ထဲမှာဝင်စားပါဟုတ်တော့တဲ့ကြက်ကြက်ပြန့်ပြေးရမှာသဘောတရားတက်တက်အတရားကြီးရှိတယ်မှန်ပါတယ်ကြာဒီသဘောတရားတက်တဲ့အနေနဲ့သဘောလေးဘာသဘောလဲဆိုမာသောသဘောသိလို့မလားမှန်ပါတယ်ကြာမာရဲ့သဘောသဘောလေးနော်သဘောလေးပါကြာမာသောသဘောတရားဒီပရမပတိတအစ်စ်မာသောသဘောတရားဒီပတိတအစ်စ်အဲ့ရောက်ပါပဲပရမတလုံးပေါက်ဖို့ကြာမလွယ်ဘူးနော်မလွယ်ဘူးမလွယ်ဘူးအဲ့ဒါသတိပေးတဲ့အချိန်လေးစားကြမှာလေးစားကြမှာရပြောင်းလို့ကြာပါကြတော့အရောက်ကြတော့လည်းပဲအချင်းချင်းဆွေးမျိုးပဲဆက်မေးပါ။တိုင်ပြီးတော့ပဲနားရတဲ့ပုဂ္ဂိုလ်လည်းပဲသိခံပြီးတော့ပြောပြီ။မရမလို့မရှိတဲ့ကိုယ့်စကားကိုအထက်တက်အပြင်းပြင်းတွေးတယ်။ဘာလို့လို့ပြောနေပါလိမ့်။ဘာလို့လို့ပြောနေပါလိမ့်။ဒီမာသောသဘောမာသောသဘောမာတဲ့အမူအရာမာတဲ့သတ္တိလေးနဲ့လေးနဲ့ငါညာရှိပြီလို့ဆက်ကဆက်ကပြောနေ။ဘာလို့ကျွန်တော်ပြောပါလိမ့်။ဘယ်သိပြီသိချင်လို့ပြောပါလိမ့်။အဲ့ဒီမာသောသဘောတရားဆိုတဲ့သဘောတရားလေးကိုပဲညာထဲမှာပေါ်လာအောင်ဒါမှပရမပတိတ္တအဲဒီသဘောတရားသက်တဲ့ခရီးကပရမပတိတ္တကြီးတယ်ဆိုတော့ပြီးကြည့်ရှားမရနားလေနားလားပြီးကြည့်ရှားမရပုံစံရှားမရလေးတောင်လားလုံးချောင်လားအဝိုင်းလားအရာလားအစီလားရရရရတော့ပေါ်သလားလေးသလားရှားရည်မရတော့ကြီးသလားငယ်သလားရှားရည်မရတော့အကျူအပြာအဝါလာရှာရည်ရောက်ကြမျက်စိနဲ့မြောင်ကြည့်နိုင်ကြလားကြည့်နိုင်လားမကြည့်နိုင်ဘူးကြာဘူနာဒီနာစိတ်ကြောင်းရသေးလားမရဘူးကြာဘုဒ္ဓတိစီကိုပြောက်ပါနော်မှန်ပါတယ်ကြာဒီစီကိုပြောက်ပါဦးဒီဟောလာဟောလာပြန်ဆန်းကြည့်ပါအဲ့လက်တဲထားတဲ့မိစီလေးငါပြန်ဆန်းကြည့်မယ်အဖုံးလေးဆန်းကိုယ်တယ်လေးဆန်းဒီပဲလေးဆန်းလှဲဆန်းထဲ့အောင်ဆန်းကြည့်တောက်တယ်လေးဆန်းခံပိလေးဆန်းဟာဒီကြည်လာလို့ငါအစားကြီးနဲ့လက်ဆက်ကပြူကြကြီးတွေ့မာသဘောကြီးတွေ့ဟုတ်လားမှန်ပါလေကြာဒီကြည်လေးမတွေ့တာဘူးကြာအဲ့ဒီလိုကူစမ်းနေစမ်းနေတွေ့နေတဲ့မာတယ်မာတယ်မာတယ်နဲ့စမ်းနေရမာတယ်မာတယ်ဆိုရက်မာမှုမာတတ်ပြီးမာအမှုရာမာသဘောလေးရအတုံးလားအလုံးလားဆဲလားဒီလိုလည်းမပြနိုင်ဘူးကြာအခီတရားကဏ္ဍကပြနိုင်ပေါ့မပြနိုင်ဘူးကြာလေးတော့သုံးတော့အရာအဝတ်ပုံစံတန်တော့မပြနိုင်ဘူးကြာ
ကြီးကြီးငယ်ငယ်ရွယ်လက်လက်ဆိုတာရောမပြန့်ဘူးဗျာအပေါ်မွားဆိုတာရောမပြန့်ဘူးဗျာအရေးပတ်ဆိုတာရောမပြန့်ဘူးဗျာအတူပြာဝါဆိုတာရောမပြန့်ဘူးဗျာကဲလို့ပြောလို့ရမရဘူးဗျာကြီးလို့မြဲမမြဲဘူးဗျာအပေါ်လေးစီနေခန့်လိုက်မခန့်နိုင်ဘူးဗျာဘုန်းတော်ရင်းနဲ့ဆွလို့ကြောက်လို့ဖြစ်မဖြစ်ပါဘူးဗျာဖြစ်ဘူးလားမဖြစ်ပါဘူးဒါပေမဲ့ရှိလို့ရှိတာပဲရှိတာဟေးရှိလို့ရှိတာရှိတော့ရှိကြတယ်တဲ့နော်မှန်ပါလားကွာရှိလဲရှိတယ်ပြောသေးရဲ့တကယ်ရှိတယ်လဲပြောသေးရဲ့လက်ကျိုးထိုးပြပါဆိုလို့မပြတ်ဘူးဆိုင်ပြပါဆိုလို့မပြတ်နဲ့ယူပြပါဆိုလို့မပြတ်ဟုတ်လားမှန်ပါလားကွာအချိုးပြအဝါနာမေးလို့ပြောတယ်ကြီးကြီးငယ်ငယ်ရွယ်လက်လက်လက်မေးတယ်ပြောတယ်အပေါ်လေးစီနေစနေလဲဆိုလို့ပြောတယ်ဝိုးနာဒီနဲ့ရှိနေကြောင်းနေလို့ဆိုတော့ဂျိုးလဲပြောတယ်ကျေလို့ရှိပုံရှိပြီလေလို့ကိုယ်ပိုင်ကလည်းအုံနောက်ဆက်ကွန်ပြီးစဉ်းစားရမှာသဘောတရားသက်တဲ့အနေလေးနဲ့ရှိတာသဘောတရားသက်တဲ့ကလေးကျလို့မလားမှန်ပါရဲ့ဆရာအဲဒီသဘောတရားသက်တဲ့ကလေးကိုပဲအပြိအလွန်ခက်လွန်တော့ဒါပြေတို့လည်းပဲဒီစိဟအပြင်ပို့ပြီးတော့ပရိယေနဲ့ပြောရလည်းမရှိသဘောတရားသက်တဲ့တပြောရနော်မှန်ပါရဲ့ဆရာအဲဒါကြောင့်အဲ့ဒီနေရာလေးကြတော့နာတိုင်းကြိုလို့အရာဝတ္ထုပြင်တဲ့တိုင်းကြိုဖြစ်တာပြင်တဲ့တိုင်းကြိုပြီးလူနဲ့လူနဲ့ခေါ်ပြပါရဲ့ခုလိုပဦးဒီဒိဋ္ဌိပဲပြောလို့ဖြစ်ဒီဒိဋ္ဌိနဲ့ပြောနေတော့အဲ့ဒါသဘောနဲ့ရှင်းနေလင်းနေရှင်းနေဖြစ်သွားတဲ့ပုဂ္ဂိုလ်များဖို့ဆိုလို့ရှိရင်အနဝန္တကြောင်လားပဋိဒါအကြောင်းငါးပြီးဖြစ်ပဋိဒါဒိဋ္ဌိငါးပြီးဖြစ်ပရမတ်ဆိုတာလက်ဆက်သဘောဟာသဘောတက်တက်ကလေးသဘောတရားတက်တက်ကလေးဘယ်လိုမဟုတ်လားမှန်ပါရဲ့ဆရာဒါဒီသဘောကိုညာချက်မထောက်ပြီးတဲ့ပုဂ္ဂိုလ်ကြတော့ရစီလေးပေကလပေကလနဲ့ဘာမှလည်းမသိဖြစ်မသိပတိတ္တကွာမှလည်းမသိမာနာပတိတ္တကွာမှလည်းမသိပတိတ္တရှိတယ်လည်းပြောရတော့ကြတော့ရှိတာရှိတယ်ခြိုင်လည်းမပြနိုင်ယူလည်းမပြနိုင်မျက်စိနဲ့လည်းမြင်အောင်မပြနိုင်အတုံးလုံးခေလာမေးလည်းမဟုတ်ဘူးအပေါ်မွအရေးပါလားဆိုလည်းမဟုတ်ဘူးဒါရအပြူပြာဝါလားဆိုလည်းမဟုတ်ဘူးလေးတော့တော့အဝိုင်းအရာဆိုလည်းမဟုတ်ဘူးပေါ်တာလေးကလည်းပြောနိုင်ဘူးဘုန်းနာဒီနဲ့ရှိပြောင်းပြားဟာလည်းတွေ့နိုင်ဘူးကြောင်းဘယ်နဲ့ရှိဖို့ရှိပြီလဲလို့ရှိတော့ရှိတာအမှန်ပဲ။ဘာလို့ရှိတာအမှန်ပဲလို့ဝန်ဆောင်လိုက်ဆိုတော့ဟာကိုကိုရတီမိကြီးကိုင်ကြည့်နေတာပဲတို့ကြည့်နေတာမာမူလေးကတွေ့နေတာတွေ့တယ်တွေ့တယ်တွေ့တယ်နဲ့အမှားတကြီး။နားလေနားလား။ဒီအဲ့ဒါလေးသဘောမြတ်သက်တယ်။မာတဲ့သဘောတရားသက်တဲ့ကလေးစီပရမပတိတာဆိုတဲ့အသိညာပေါ်စီဖို့လို့ဒါကြကြရမှာပြနော်မှန်ပါရဲ့ဆရာ။အဲ့ဒီညာရောက်ဖို့အရေးကြီးတယ်။ဒါတို့ရဲ့အဲ့အာဂုမရိယဘူး။ရပြန်သွားလို့ရှိရင်အေရောက်ရဲ့အချင်းချင်းပြောင်းနေပြောင်းမေးရ။ဒါလူလူပြောတာတော့ဒီပတိတ္တရှိဖို့ရှိပြီးရလဲတပြိုးပါပဲလား။မရှိဘူးလို့လည်းဒုက္ခရနဲ့မငင်းနဲ့ဘာလို့လဲမိစေကကြီးမာမူလေးအတွေ့နေရစမ်းလိုက်တွေ့စမ်းလိုက်တွေ့စမ်းနေစမ်းနေတွေ့မာရာလေးတွေ့တွေ့အဲ့ဒီမာရဲ့အတွေ့တက်ကလေးကပတိတ္တလို့ခေါ်တာ။အဲ့ဒီပတိတ္တကြီးကလည်းတကယ်ရှိနေတယ်လေကိုယ်ကိုယ်နဲ့သိနေပြီ။မငင်းတိုင်းမရှိဘူးလို့တကယ်သာရှိနေတယ်ဝိတ္တရအတိုင်းတစ်ဖက်သားကမေးတယ်တကယ်သာရှိနေရုံမှရဲ့ကိုင်းကြကြဟန်ပြနေယူပြကြမှာဟန်ပြပြီရက်စီနဲ့မြောင်ပြကြမှာဟန်ဒီလိုလည်းပြပြီဒါဖြင့်အပြူအပြာအဝါလားဟာဒီလိုလည်းပြောနေဒါဖြင့်လေးတော်ဆုံးကြောင့်အဝိုင်းအရာအခြေလားဟာဒီလိုလည်းမဟုတ်ပါဘူးဒီလိုလည်းပြောနေရှိလားရှိလို့ရှိတာပေါ့ကိုယ်ကိုယ်ရင်ကစီမံသိပြီလို့ဒါတစ်ဖြစ်ကြပြောနေကြသိတယ်အမှန်ကဒါပေမဲ့ရှိလို့ရှိရင်အဲ့ဒီမာဘောဆိုတဲ့ပထီကဟာကြီးလားငယ်လားငယ်လားလားဟာဟုတ်ပါဘူးအပေါ်မွားလားဟုတ်ပါဘူးအရေးပါလားဟုတ်ပါဘူးဒါပေမဲ့မာဘောဆိုတဲ့ပရမပထီကကြီးဟာတကယ်တော့ရှိတာဟာရှိတာပေါ့ကိုယ်ကိုယ်ရင်သိတယ်ရှိတယ်ရှိတာတော့ဝန်ခံဒါဖြင့်ပေါ်တယ်လေးရလို့ချိန်ဝင်တဲ့ချိန်ကြည့်တော့အာချိန်ဝင်တဲ့ရာကောင်းတာဟုတ်ပါဘူးပေါ်တယ်လည်းပြောနေလေးတယ်လည်းပြောနေဒါရင်ကောင်းပါပြီဒီမာသဘောဆိုတဲ့ပဋိတ္တဟာဟိုနဒီနာကရှေ့ကြောင်းကြည့်ကြမှာအာရှေ့လိုကြောင်းရာကောင်းတရားဟုတ်ပဲပဲဟုတ်လားမှန်ပါတယ်ဗျာတခုမှလည်းအပြင်းဆုံးဆွတ်နေရအဆက်ပါဘူးအပြုတ်ဒါဖြင့်ရှေ့ရပြောမှာဇဝမှာတော်တော်ခက်တကယ်ပြောမှာဒါတကယ်ယူမှာရှိရမှာပဲရှိတာအမှန်ပဲသာပြောနေတယ်တစ်ဖက်ကပြင်းနဲ့လောင်လဲအစီအလဲမထွက်ဘယ်လိုရှိပုံရှိပြီးလဲလို့ပြီးတော့သဘောတရားမာသောသဘောတရားသက်သက်ကလေးနော်မှန်ပါရဲ့ဆရာအဲဒီသဘောတရားလေးသိလာဖို့သိလာဖို့ဒါအရေးကြီးတယ်ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်အ
အဲ့ဒီတက်တလုံးကိုလမ်းဆုံးအောင်ပေါက်သွားလို့မြတ်စွာဘုရားကိုရောမြတ်အလိုတော်ဆိုင်ပြီးအကျိုက်ကြတော့မြတ်ပြီးပိုင်းလေးလက်ကောင်းခလောက်တူလို့နော်မှန်ပါတယ်ဆရာအခုဘာသာဝင်လိုက်တဲ့ပုံကိုများသိပြီးတော့ကြွားနေတယ်လည်းမတင်ပါနဲ့ကိုယ်ရကြက်သားလာတော့တန်ဖိုးစီတဲ့အကြောင်းပေါ်လာပြီဟုတ်လားမှန်ပါတယ်ဆရာဒါကတနည်းကပြောတော့ပဲဟောကာတာလေးကသာသနာမှတ်ပြီးဈေဝါစာအနတ္တပတ္တနာဟိတဧကအတ္တပဒံသေရောယံသုတ်တော်ဥပသမတိကိုရောတဲ့ဟောပါအနတ္တပဒသနာဟိတအကျိုးစီးပွားနဲ့မဆက်သောဝါမယကြောင့်ဖူရာကြောင့်နဲ့မဆက်သောဝါစာစကားသည်ဝါစာသည်သဟာလံရှိသည့်ထောင်ပေါင်းများစွာဖြစ်စီကာမူလီပါတိကဧဝယုံညာတော်ဒီသာလင်ဒီအမှားလို့ပြောရင်အကျိုးစီးပွားနဲ့မဆက်သောတလီမဲ့ရောဖူရာကြောင့်မဟုတ်တော့သကတုံးတွေကဘယ်လောက်ပဲပြားများတဲ့ထောင်နဲ့ချီများတောင်းနဲ့ချီများပြိနဲ့ချီများရာစီကဘူးရုပ်တာပဲနားလဲနားလားရာအကျဉ်စကားတလုံးကိုတုတ်တွာကြားနေရရေးဥပသမတိရှိလေကမှဂျိမ့်တိုင်ဤတလုံးနဲ့တလုံးနဲ့နော်မှန်ပါတယ်ဆရာရာအကျဉ်စကားတလုံးကိုတုတ်တွာကြားနေရဥပသမတိရှိလေသားမှဂျိမ့်တိုင်သာတိသာသို့လို့သဘောရှိသောအတ္တပတ္တသာဟိတအကျိုးစီးပွားနဲ့စတ်သောဝါမယကြောင့်ပူရာကြောင့်နဲ့စတ်သောဣကံတိတခွန်းသောစကားပြတော်လိမေရောမနိုင်ရှင်အအောင်ညက်လက်ပြီးတော့ဤတိုက်တခွန်းနဲ့ဒါလည်းဟာလားတခွန်းနဲ့ဆိုတာတလုံးနဲ့လည်းဖြစ်နော်မှန်ပါရဲ့ဆရာတမျိုးနဲ့လည်းဖြစ်တခွန်းဆိုတဲ့စကားပထဝီသာသာတခေါ်ခေါ်အဲနားလာပထဝီဓာတ်ဒီပထဝီဓာတ်ကိုယူရတယ်ပထဝီဓာတ်ပထဝီဓာတ်ပထဝီဓာတ်အဲဒီသခွန်းကြီးတော်စကားကိုပဲဆက်ပြန်တယ်လည်းနဲ့သင်ပြပြတာပြီးတော့ပထဝီဓာတ်ကိုရက်စပြကိုရောမြအလိုတော်ကြိုက်အလိုက်တော်အပြင့်ဆိုသူတော့ရှင်းရလုတ်ကင်းအောင်ပြီးသွားနော်မှန်ပါတယ်ဆရာပြီးသွားတော့ရံတော့တော့ဥပသမတိသောသောပြတဲ့ကာထအတိုင်းရာအကျဉ်းတလုံးတော်စကားကိုတုတ်တွာကြားနာရဥပသမတိကြည့်လေတာကရင်းလိုက်အဲ့ဒီပတိတကလုံးနဲ့မင်းတို့ပြသသွားရောမင်းတို့ညာနဲ့လည်းရှင်းလင်းသွားရောရှိလေတာညာမင်းတို့ဘယ်နဲ့ညာချင်းနေကြလဲမသိရှိလေတာကအကျဉ်းကြီးနဲ့ရေတွက်ရင်ဆယ်ပါးလေးရှိဒါလည်းဟာလားအကျဉ်းကြီးနဲ့ရေတွက်တယ်ဘယ်လောက်ရှိ500ဟော1000နော်မှန်ပါတယ်ဆရာအကျဉ်းကြီးနဲ့ရေတွက်ရင်ရှိလေတာဆယ်ပါးရှိအကျဉ်းကြီးနဲ့ရေတွက်ရင်1500ဒီလာတော့ငါရအဲ့ဒါမင်းတို့သန္ဓရာအစတွေပါလာကြခရီးကြီးပေါ့ဗျာနော်မှန်ပါတယ်ဆရာသန္ဓရာအစတွေသိမ့်ပိုက်လာတဲ့ကြည်လီသာ1500 1500ဆိုနေတာဟုတ်ပေါ့1500ကြည်လီသာသွားလျာရပါလာပြည့်ရဘွားပါလာမဟုတ်လားပါလာတယ်ဆရာအဲ့ဒါမင်းတို့ဘယ်ဘွားတော်ကများတလုံးပြုတ်သွားတယ်တလုံးဆုတ်သွားတယ်တလုံးညော့သွားတယ်လို့တတ်နိုင်ခဲ့ဘူးတို့မတတ်နိုင်ခဲ့ဘူးပါဘူးဩသခါတတ်နိုင်ဘူးနော်မှန်ပါတယ်ဆရာပေါ်ပြီးအားကြီးရှိလာပဲတဲ့တဘွားတဲ့တဘွား1500ကြည်လီသာလုံးပြီတဘွားတဲ့တဘွားပိုးပြီးတော့အားကြီးရှိလာလိမ့်မယ်အားကောင်းရင်ကောင်းလာလိမ့်မယ်တလုံးတလီထုတ်သွားဖို့ပြုတ်သွားဖို့ဆိုတာအမှန်တက်တယ်တဲ့မလွယ်ပါဘူးနော်မှန်ပါတယ်ဆရာဒီအပတ်ရအိမ်နဲ့ကက်တဲ့တရားကြီးကြည်လီသာဆိုတာမလွယ်ပါဘူးဟောကူကြီးရာတုတ်တော်ဥပဒမတိရာကျင်တခွန်းကြီးသောဇာကိုတုတ်တွာကြားနာရဥပသမတိကြိလေသမဂျိနေကြိလေသာဂျိဆိုကြိလေသာကုန်းပါတယ်ခန်းပါတယ်ပျောက်ပါတယ်ပြက်ပါတယ်ခေါ်နော်မှန်ပါတယ်ဆရာတော့မလာတော့ဘူးတဲ့ကြိလေသာကျွန်တော်ပြုတ်သွားပြီဆိုင်သတ္တန္တရာလို့ဘေဘွားဘေသာသနာဘေအခါကာလရတို့လူကြီးအိဇဒသန္တန်ဘွားတဲ့ပါလာတဲ့ထောက်ငါရကြိလေသာကျွန်တော်ချုပ်ဘူးလဲချုပ်ဘူးလဲကုန်ဘူးလဲခန်းဘူးလဲပေးတလုံးကမကုန်ဘူးမချုပ်ဘူးမခန်းဘူးပါဘူးဝင်ခါကြဟုတ်လားမှန်ပါတယ်ဆရာဝင်ခါကြပဲတလုံးမှာမချုံဘူးမကုန်ဘူးလို့မပြောက်ဘူးလို့ပြောခဏဖြစ်ဘာမှဖြစ်ပဲနဲ့အန္တပုဒ်ကြီးကဘာနဲ့ဂုတ်လူကြီးကြီးရှိတာဘွာနော်မှန်ပါရဲ့ဆရာတကူတော့ဘွာကတော့ဆောင်းဟန်ကြည့်လိုက်တာရမှာကြည့်လိုက်တာတလုံးတော့ငါချုံသွားပြီလုံးဝမဖြစ်တော့ပျောက်သွားပြီပြည့်သွားပြီဒီကတိရမာလီယာစာချုံသွားပြီဆိုဒီလူကဒီကြီးချင်းကြီးကသရုံမနေဘူးအရိယာကြီးစာညာဖြစ်တဲ့နတ်ပြည်မှာကြီးရနော်မှန်ပါရဲ့ဆရာအရိယာပုဂ္ဂိုလ်ဖြစ်ဖြစ်ပြီအခုတော့သူ့ကြီးလက်ဒီငါကြီးလက်ဒီဘာဒီကြည့်လိုက်တာကျင်းရတဲ့1500ပါပဲတလုံးကမလျော့ပါဘူးပွန့်တော်ပွန့်ဟုတ်လားမှန်ပါတယ်ဆရာအေးဆရာကြီးအဲ့ဒီပထူတာတလုံးကိုပြက်ပြက်သားသားမင်းတို့ညာအပြင်နားလေလာပြီပြညာလုံးဝလွတ်သွားတဲ့အခြေရောက်သွားပေါ့
ပညာမရောတော့ပညာမဆက်တော့ဘယ်လိုလဲလွတ်သွားပြီပထဝီဓာတ်ကိုပရမတ်အန္တရာယ်ပြတ်ပြတ်သားသားကြီးပြီးသွားပြီဆိုတော့ဟောပထဝီဓာတ်တစ်လုံးနဲ့နဲ့ကြီးရတာကြီးနိုင်တယ်တဲ့ကြီးရတာကြီးလဲဆိုသောသောငါပြောထားတဲ့ဒီจิตတကယ်ရှိပါတယ်လို့ယူထားတာဘိသာတိကြီးတာမဟုတ်လားမှန်ပါလားဆရာဘိသာအယူအဲ့ဒါဘိသာတိကြီးတာတဲ့မှတ်တာပါဒိဋ္ဌိကိလေသာခေါ်ဤ။ဟောဒိဋ္ဌိကိလေသာရုပ်သွားမယ်။နော်မှန်ပါရဲ့ဆရာ။အဲ့ဒါမိကြီးဥပမာပြောနေတာဥပမေယအမြဲလေကိုပေါ်ပြန်ကြည့်လိုက်ကိုပြောက်သွားလိမ့်မယ်။ဟုတ်လား။မှန်ပါရဲ့ဆရာ။ပထဝီဓာတ်ကြီးငုတ်တို့ပေါ်နေလိမ့်မယ်။ဒါတော့ပရမတ်ငုတ်ရင်ပြည့်မြတ်ပေါ်တယ်တဲ့။ပြည့်မြတ်ငုတ်ရင်ပရမတ်ပေါ်တယ်တဲ့။ဒါလည်းဟုတ်လား။ပြည့်မြတ်ငုတ်ရင်ပရမတ်ပေါ်တယ်ပရမတ်ငုတ်ရင်ပြည့်မြတ်ပေါ်တယ်ဒီတရားမှတ်တာပါ။ဒီကဲဆိုင်တဲ့မိကြီးလေးပြန်ကြည့်လာပါအဲ့လိုမိမိကြီးရှိတယ်လို့ယုံကြည်မှုရှိတာရဲ့မာသဘောဆိုတော့ပရမတ်ပတိတ္တကြီးမြင်မအောင်မလားမမြင်နိုင်ဘူးကရေတိုင်ဘူးကနော်မှန်ပါတယ်ကွာပညာပေါ်တော့ပရမတ်ငုတ်ဘူးကနော်မှန်ပါတယ်ကွာမိမိကိုယုံကြည်မှုရှိကြတဲ့မိမိဆိုတော့တကယ်ရှိတဲ့တရားကြီးရဲ့ဧကံရှိတဲ့တရားကြီးပဲလို့ယူဆတာလို့ရှိရင်မာသဘောဆိုတဲ့သဘောမြတ်သက်သက်ကြည့်တော့ပတိတ္တကြီးငုတ်နေပါတယ်လို့ပရမတ်ငုတ်ဟုတ်လားငုတ်နေတာအခုကြီးမိကြီးကိုဖြောက်ပြဖြဲ့ပြလိုက်တော့မိကြီးလုံးဝမရှိမိကြီးဆိုတော့ပညာတရားကြီးပဲဘာမှမရှိတဲ့တရားဘာမှမရှိတဲ့တရားဘုလို့ကြောက်ကြောက်သွားတာပေါ့ပြည့်ပြည့်သွားတာပေါ့တကယ်ချင်းချင်းရှိတဲ့မာဘောဆိုတဲ့ပရမတ်ပတိတ္တကြတော့ဖြောက်လို့လည်းမရဖြဲ့လို့လည်းမရမာရဲ့မာရဲ့ပါပဲဟုတ်ပေါ့လားမှန်ပါရဲ့ဆရာဟောပတိတ္တကြီးပေါ်တာပရမတ်တရားကြီးပေါ်တာပေါ့လားပေါ်လားအဲ့ဒီပရမတ်တရားကြီးပေါ်တာမင်းတို့ညာနဲ့မှာမိကြီးတစ်ခုလုံးကမိကြီးရှိလာလို့စမ်းဒီရဆန်းလိုက်ဆန်းလိုက်ဘုရားကိုယ်တော်ကဟောတော်မူတဲ့ပထဝီဓာတ်ကြီးတွေ့ဒီကလေးအောက်ပဲလဲဆန်းလဲပထဝီဓာတ်ဒီပဲလဲဆန်းလဲပထဝီဓာတ်တောက်တဲ့ပန်းကလေးဆန်းကြည့်လဲပထဝီဓာတ်အဖုံးဆန်းလဲပထဝီဓာတ်ကိုယ်ရဆန်းလဲပထဝီဓာတ်စိတ်မကျေနပ်လို့အတွင်းတက်ကလာလဲဆန်းလဲပထဝီဓာတ်ဟမ်မာရဘောဆိုတဲ့ပထဝီဓာတ်ကြီးငါတွေ့တယ်ဒီကြီးကိုမတွေ့တော့တွေ့ရမတွေ့တာဟုတ်လားဟမ်ပထဝီဓာတ်ပေါ်တာပရမကြီးပေါ်တာပေါ်လားပေါ်လာပါဟဲ့ဒါကြောင့်မာဘောဓိတော်ပရမပတိတ္တတကယ်ရှိရဲ့မိကြီးကြောက်ပါကြောက်လားကြောက်ပါပါမိညာနဲ့မိကြီးကြောက်ပါလားကြောက်ပါလဲဆတ်တရငါစောစောမိကြီးရှိတယ်ဆိုတာယုံလို့အခုယုံတဲ့အတိုင်းငါမိကြီးတကယ်လဲချလိုက်တော့ခင်ဗျားတို့ကြည့်ကြည့်မိကြီးကိုမတို့ဘူးပတိတ္တကြီးတို့ဘူးဘုံပြူလားသိပါလားမိကြီးကြောက်ပါလားကြောက်ပါပါဟောပညာကြောက်တော့ပရမဘောပရမဘောလားဟုတ်တယ်ဟုတ်လားဒီအဲ့ဒီအပညာလေးကိုမာသဘောတရားဒီပရမပထဝီဓာတ်ဆိုတဲ့အသိဉာဏ်လေးကိုကြက်ကြက်လာလာတကယ်နားလည်ရှိခြင်းလို့ရှင်းတာရှင်းတာနဲ့ပြနေခြင်းပါဒါပြီးတဲ့မာသဘောတရားဆိုတဲ့ပရမပထဝီဓာတ်သဘောတရားသက်သက်အနေနဲ့ကိုအလိုသင်္နာသူသင်္နာလာတဲ့အသိဉာဏ်လေးဖိုက်သွားရှိခြင်းပါတယ်ဒါကြောင့်ခုနလိုအမှုမဲ့ပတ်မတိကြပါနဲ့အချင်းနဲ့တိုင်းမင်းဆွေးနွေးမိများမပြတ်သားလေးတဲ့ပုဂ္ဂိုလ်ရဲ့ပြတ်သားတဲ့ပုဂ္ဂိုလ်ထံဤခံလို့ပေးပါသိနေပါအဲ့ဒီသိနေမှာကျွတ်တဲ့မှုလေးရှိလာနော်မှန်ပါလားဆရာအဲ့ဒါမလွယ်လို့မလွယ်လို့တိုက်တွန်းနေတာလွယ်လွယ်ရမထင်နဲ့အပ္ပညာအနည်းအပြည့်လွယ်လိမ့်မယ်တိုက်ဝင်အနည်းနဲ့လွယ်လိမ့်မယ်ကြိုးတာလေးအနည်းနဲ့လွယ်လိမ့်မယ်ဒါကြောင့်မိမိဉာဏ်နဲ့မှကိုယ်ပဲပြည့်ရတကယ်လွတ်သွားအောင်သဘောတရားသက်သက်ကလေးအပေါ်ကိုဉာဏ်ပေါ်လာအဲ့ဒါအရေးကြီးလို့မှားနေတာတတိပေးနေဒါအမှုကမှတော့ဒီပါပေါ့ရောဒီပါနဲ့ဒီတက်ကလုံးပောက်သွားလို့ရှိရင်လည်းလက်ကမောက်ခတ်ကြပါသမဏနာမို့ကြည့်ပါအပေတကလုံးဝပြိပါတယ်ဒီကလုံးနဲ့ကလုံးနဲ့နော်မှန်ပါတယ်ဆရာခဲရင်လည်းမလွယ်အောင်ဒီအသိဉာဏ်ကြီးကသဘောတရားသက်သက်ကြီးပေါ်လာဘူးဟုတ်လားမှန်ပါတယ်ဆရာဒါရတို့ဘုရားကိုယ်တော်မြတ်ကဒီပထဝီဓာတ်ကိုတဲ့ငါမင်းကစစ်တမ်းထုတ်ပြီးဘိဇိလေးကကြီးတော့မာရဘောမှန်ပါတယ်ဆရာမာရပါတတ်ကောပထဝီဓာတ်ပါဆရာဒီရှိတယ်ရှိတယ်လားရှိပါတယ်ဒီမှာတော့မြေကိုယ်ကသိပြီပေါ့သိရပြီညင်းနေပြီလားမညင်းနိုင်ပါဘူးဆက်ပြည်ပြီးတော့ညင်းလို့ရှိပါမဖြစ်ပါဘူးအနတ်တီရောမဖြစ်ပါဘူးဒီမာရီရောမဖြစ်ပါဘူးဘုရားကညင်းနေပေါ့ညင်းနိုင်ပါဘူးအယုံစမ်းကြည့်ပေါ့ကနော်မှန်ပါတယ်ဆရာမာမှုလေးကြည့်တယ်လားသိပါတယ်အေးအဲ့ဒီမာမှုကြည့်တဲ့မာဘောတရားကြီးကပရမပတိတ္တပေါ့မှန်ပါတယ်ဆရာရှိလားရှိရဲ့ရှိလို့မမြင်တဲ့ရှိတော့ရှိတယ်လားရှိပါတယ်ရှိတော့မြင်ပေါ့မမြင်နိုင်ဘူးဆရာရှိလားရှိရဲ့ယူလို့မရတဲ့ဟုတ်မှန်ပါတယ်ဆရာရှိလို့ရှိရလားရှိလားဒီလိုမရဘူးပေါ့မရနိုင်ပါဘူးဆရာရှိရရှိရဲခြိုင်လို့မဖြစ်တဲ့ရှိလို့ရှိရရှိလားဆရာခြိုင်ကြည့်ပေါ့မပြတ်နိုင်ပါဘူးဆရာရှိရရှိရအစီအကြောင်းမခံရှိလို့ရှိရလားရှိလားဆရာအစီအကြောင်းတော့ခံပေါ့မခံပါဘူးဆရာဆရာရှိရအတိတ်ကသဏ္ဍာန်ပုံစံအဖြစ်ပြကြမှာရှိရ
ကြက်ရက်ကြီးတွေမကြည့်အောင်ဘယ်လိုနေရဘယ်လိုထိုင်ရ၃တောင်၄တောင်အဝိုင်းအရာအစီဟုတ်လားမှန်ပါတယ်ဆရာကြက်ရင်ဘောမကြက်နိုင်ပါဘူးဆရာစီကားရှိရဲ့အပေါ်လေးစိတ်ချလို့မရကောင်းနော်မှန်ပါတယ်ဆရာစီကားရှိရဲ့အကျိုးပြအဝါမဟုတ်နော်မှန်ပါတယ်ဆရာရှိရရှိတယ်ရှိရတယ်စီကားရှိရဲ့အပေါ်အမွှားအရေးဖတ်မဟုတ်ပါရှိတော့ရှိရအပေါ်မလည်းဘူးရေဖလည်းမဟုတ်ဘူးဘယ်လိုလဲမှန်ပါတယ်ဆရာဒါဖြင့်ဘယ်မင်းဒီပတိကမဟာဘောဇ္ဇပတိတကြီးဟာလောကဥစ္စာပစ္စည်းတစ်ခုလိုပဲလောကဥစ္စာပစ္စည်းတစ်ခုကရှိလို့ရှိရင်ရှိရင်မြင်တယ်ယူရင်ရတယ်ခြိုင်ရင်ဖြစ်တယ်ကြီးတယ်ငယ်တယ်ရွယ်တယ်လက်တယ်ပြောနိုင်တယ်အပေါ်အမွှားပြောနိုင်တယ်အရေးပတ်ပြောနိုင်တယ်အပြူပြာအဝါပြောနိုင်တယ်လေတော့ပုံတော့အဝဲအရာအစီအစီပြပြန်ပြန်ပြောနိုင်တယ်ဘုရားဒီနေ့အစီလိုကြောင့်ခံနေတယ်အခုညကလည်းကုရနာခေါ်လို့ပြတူတကြီးကြီးလို့လည်းမြင်ယူလို့လည်းကာယနာဖြစ်အစီကြောင့်လည်းမခံအစီပြပြန်ပြန်အားဖြင့်ပြောရမရှိနော်မှန်ပါတယ်ဆရာတို့အဲ့ဒီပြတူတကြီးကိုသိဖို့မဖြစ်ဘူးလားဆက်ပါတော့တကယ်ဆက်တယ်တကယ်ဆက်ပါတယ်ဒီအဲ့ဒါဖြစ်ဆုံးမယ်နော်မှန်ပါတယ်ဆရာသိဖို့ခက်လာကြီးရဲ့ဘာလို့ခက်အားမှတ်သားကြောင်ရှိကြည့်ရတယ်။မျက်စိနဲ့လည်းမြောင်းမပြနိုင်ဘူး၊ကိုယ်လို့လည်းမသိဘူး၊ယူလို့လည်းမရဘူး၊ကြည့်လို့လည်းမမြင်ဘူး။အတုံးလုံးအခဲအပေါ်မှာအရေးဖတ်လို့ကြားရတယ်မရှိ။လေးတော့သုံးချောင်းအဝတ်အရာအစီလို့လည်းပြောရမဖြစ်၊ပြောလို့မဖြစ်။ပေါ်တယ်လေးတယ်ကြီးတယ်ငယ်တယ်ရွယ်တယ်လက်တယ်လည်းပြောပြအရေးဖတ်လည်းမဟုတ်။ဘုရားဒီနေ့ရှိတောင်းလည်းမခံ။သိဖို့အလွန်ခက်တဲ့တတ်ပါပဲလား။ဒါမဟုတ်လား။မှန်ပါတယ်ဆရာ။အဲ့ဒါကဘလို့ပြောတာဘလို့ပြောတာတော်တော့ဖြစ်နော်မှန်ပါတယ်ဆရာဆရာကပြောဆက်ပြောသူတော်ကစိတ်သာရှိသမီးတို့ငါပြောသူတော်ကဟောတော်မူသောပရမတ်အစ်စ်ဖြစ်တဲ့ဝတ္ထုဒတ်တရားကိုသိရင်လို့ရှိရဲ့တဲ့ဟုတ်လားမှန်ပါတယ်ဆရာမှတ်စရာလေးငါပြောသူတော်ကပြည့်ရဲ့မဲတဲ့မှတ်တာတဲ့နော်မှန်ပါတယ်ဆရာဝတ္ထုဒတ်သိရင်နော်မှန်ပါတယ်ဆရာအပြည့်ဆုံးလောက်ပဲဆက်ပါတယ်ဆရာကြည့်လည်းမမြင်ပြောလို့လည်းမဖြစ်အပြည့်အလုံးခက်တော့ဘုရားကလည်းအပြည့်ရလွယ်အောင်လို့ပတ်ပြလေးပြီးသွားနော်မှန်ပါတယ်ဆရာပတ်ပြလေးအပြည့်ပါမှတ်ကြောင်းမှတ်เสียရဆိုလက္ခဏာလေး